မင်္ဂလာပါဒီနေ့ကတော့အင်တန်လှပတဲ့ကျွန်တော်တို့စနေရနေ့ပေါ့နော်ကျွန်တော်စနေရနေ့ဒါစိတ်ဝင်စားကြကောင်းမယ်စနေရနေ့လည်းဖြစ်တယ်အဲ့တော့စနေရနေ့ရဲ့မနှက်ခင်းအဖွင့်လေးကအင်မတန်လှပနေတယ်နော်အဲ့တော့အခုဒီနေ့မှဆိုလို့ရှိရင်ကျွန်တော်တို့ဒီအမေရိကန်နဲ့ဒီအာဆီယံခေါင်းဆောင်တွေနဲ့တွေ့ဖို့အတွက်ဒါကျွန်တော်တို့ဒီနေ့ဖြစ်တယ်နော်ဒါဒီနေ့ဒီနေ့ ਆ ဆိုလို့ရှိရင်ဒါတခါလဲကျွန်တော်မိဘပြည်သူညီကိုမောင်နှမတွေတခါလဲပြောလိုက်ပြီအမေရိကန်ရဲ့အာဆီယံခေါင်းဆောင်တွေနဲ့တွေ့မဲ့နေ့ဒီနေ့ကအဓိကမိန်ကြတဲ့နေ့ပေါ့နော်အဓိကမိန်ကြတဲ့နေ့ဖြစ်ပါတယ်ကဲဒီတွေ့ဆုံပွဲမှာအကြမ်းဖက်စစ်ကောင်စီဒီနေရမြမောင်ဒါတခါလဲပုံသေးနေနော်ဒီတွေ့ဆုံပွဲမှာမြန်မာနိုင်ငံမှာလူတက်နေတဲ့ကောင်နော်အာနာကြမလို့အချမ်းမစစ်ကောင်စီနဲ့ပတ်သက်ပြီးကျွန်တော်ပြောမယ်ဆိုဘာမှအာနာနဲ့လူတက်သမားကိုလူတက်သမားထည့်ပြောပါဒီအချမ်းမစစ်ကောင်စီမင်းအောင်လှိုင်တို့အဖွဲ့လူတက်သမားအဖွဲ့ကိုနေရာမပေးထားအောင်ဒီအချမ်းမစစ်ကောင်စီအဖွဲ့တွေကိုနေရာမပေးပါအောင်နော်အဲ့တော့အမေရိကန်နဲ့အာဆီယံခေါင်းဆောင်တွေနဲ့တွေ့ဆုံပွဲမှာကျွန်တော်တို့အခုဒါ NUG ရဲ့နိုင်ငံခြားရေးဝန်ကြီးဝါရှင်တန် DC ရောက်ပါတယ်ကဲဒါသတင်းကောင်းကဲသူရောက်နေတယ်NUG ရဲ့နိုင်ငံသားရေးဝန်ကြီးเนาะမစင်ပါအောင်တော့ Washington DC ကိုရောက်နေပါပြီ။ကဲဒေယာကတော့အားလုံးနဲ့တင်းပါ။ကဲဒီနေ့မနေ့ရဲ့မနေ့ခင်းမှာဆိုလို့ရှိရင်အကြမ်းမစစ်ကောင်စီရဲ့မျက်နှာစုပ်ပြတ်တက်နေအောင် NUG ကအလဲထိုးလိုက်တဲ့အကွက်ကြီးကတော့လှပလွန်မနေဘူးလားဗျ။မနေ့စောစောစစ်စစ်မှာမြန်မာပြည်သူပြည်သားတိုင်းအားလုံးဒီအကြမ်းမစစ်ကောင်စီရဲ့မျက်နှာစုပ်ပြတ်တက်နေအောင်မြင်တွေ့ရတာဒါတွေ့ရမှာပဲဒီအကြမ်းစစ်ကောင်စီသည်နိမန်လမ်းမန်နဲ့နိုင်ငံရေးသွားနေတဲ့ကောင်နေမဟုတ်ဘူးဆိုတော့ဒါတွေ့ရနေ။နော်အဲ့တော့လလမပိုင်ပွဲကြီးကစပြီးအကြမ်းစစ်ကောင်စီကိုစပြီးပြင်းတဲ့ပွဲကြီးကကစ်ချက်ကြီးတွေကလှပလုံးပါတယ်။နော်အဲ့တော့မင်္ဂလာရှိတဲ့တဲ့ရင်ကတော့ NUG နိုင်ငံခြားရေးဝန်ကြီးဒေါ်စင်ပါဆိုလို့ရှိရင်တော့ Washington DC ကိုရောက်နေပါလေ။ကဲလှလှပပအကွက်ကြီးတွေနဲ့တူဒီနေ့ကျွန်တော်တို့တွေ့မြင်အောင်ပါဖြစ်ပါတယ်။ဒါမနက်ခင်းပဲရှိသေးတယ်။နော်မနက်ခင်းပဲရှိသေးတယ်။မနေ့ကဆိုရင်ဒီအာဆီယံမှာရှိနေတဲ့သူတွေအားလုံးကအလွတ်တဘောမျိုးတွေ့ဆုံပြီးသွားပြီ။နော်အလွတ်တဘောမျိုးတွေ့ဆုံပြီးသွားပြီဆိုတာလွတ်လွတ်လပ်လပ်သူ့နိုင်ငံကိုယ်နိုင်ငံကြောင်းအများကြီးပြောလို့ရတယ်ဆွေးနွေးလို့ရတယ်။နော်ဟိုဘာအမြင်ရှိတယ်။နော်အဲသူ့နိုင်ငံကိုယ်နိုင်ငံအကြောင်းအလွတ်တဘောမျိုးတွေအများကြီးဆွေးနွေးပြီးသွားပြီ။ဟုတ်ပြီလားမြန်မာနိုင်ငံကြောင်းနဲ့ပါတော့ပေါ့အခုဒီနေ့မှာဆိုလို့ရှိရင်တော့အမေရိကန်ရဲ့အာဆီယံခေါင်းဆောင်တွေနဲ့တွေ့တဲ့ဟာလာပြီအဲ့တော့အမေရိကန်နဲ့အာဆီယံခေါင်းဆောင်တွေတွေ့တဲ့အထက်မှာအကြမ်းစစ်ကောင်စီမရောက်နိုင်ဘူးလူရမသွင်းတော့ဘာဖြစ်လို့လူရမသွင်းတာလဲတလားလူတက်သမားကိုလူရမသွင်းတာမဆန်းဘူးကန့်ချက်ကြီးကလှနော်လူတက်သမားကိုလူရမသွင်းတာမဆန်းဘူးလေစိတ်ဆိုးမနဲ့မင်းတို့အကြမ်းစစ်ကောင်စီဘက်ကအဖွဲ့ကြီးညနေကြီးကစူပုတ်နေတဲ့ညနေကြီးစော်စီတွေစူပုတ်တဲ့ညနေတွေငါရဲ့ live မှာတာမပြနဲ့လူတက်တမောင်နေရာမပေးဘူးမင်းတို့အကြမ်းစစ်ကောင်စီလူတက်တမောင်နေရာမပေးဘူးလူမျိုးတုံးတက်ဖြတ်မှုတမောင်နေရာမပေးဘူးကွာလူတက်တမောင်နေရာမပေးဘူးစိတ်ဆိုးမင်းနဲ့ကဘာကြီးကလူတက်တမောင်လူတက်တမောင်လိုပဲဆက်ဆန်းတယ်နော်လူတက်တမောင်တွေကြီးစားတမောင်တွေမင်းတို့ကောင်တွေကိုအဲ့တိုင်းပဲဆက်ဆံတယ်ဟုတ်ပြီလားအဲ့တော့နေရာမပြီးပါဘူးเนาะအဲ့တော့အမေရိကန်အာဆီယံခေါင်းဆောင်တွေနဲ့တွေ့ဖို့အတွက် NUG နိုင်ငံခြားရေးဝန်ကြီးကတော့ယခုလက်ရှိအချိန်မှာဆိုလို့ရှိရင်တော့ Washington DC ကိုရောက်နေပါပြီအဲ့တော့မက်ဆင်မာအောင် NUG နိုင်ငံခြားရေးဝန်ကြီးမက်ဆင်မာအောင်ဆိုလို့ရှိရင်တော့အခုဆိုလို့ရှိရင်တော့ Washington DC ကိုရောက်နေပါပြီမြို့သားညီညွတ်ရေးဆိုရ NUG နိုင်ငံခြားရေးဝန်ကြီးတော့စမှာဆိုလို့ရှိရင်တော့မေလ17ရက်နေ့မနက်ပိုင်းပါပဲ။ဟိုဘက်မှာကတော့မေလ17ရက်နေ့ပေါ့ဒီဘက်မှာကတော့12ရက်နေ့ဖြစ်နေနော်။အဲမေလ17ရက်နေ့မနက်ပိုင်းမှာအမေရိကန်ပြည်ထောင်စု Washington DC မြို့တော်ကိုရောက်ရှိလာပါတယ်။ဒါပေမဲ့ရောက်ရှိလာဆိုဟာဒါကြောင့်လူတဘောတွေတွေ့ကြမယ်စကားတွေပြောကြမယ်။ NUG ရဲ့အမြင်တွေအတွေ့အခေါ်တွေနောက်ပါမှနိုင်ငံပေါ်မှာထားတဲ့သူတို့ရဲ့ဒီ NUG ရဲ့နိုင်ငံရေး strategy တွေအကုန်ဟိုဟာလောက်ရအောင်မယ်လေ။ဟုတ်ပြီလားအကြမ်းဖက်စစ်ကောင်စီကိုဘာဖြစ်လို့မတွေ့ရတယ်လားအကြမ်းဖက်စစ်ကောင်စီမှာ
နိုင်ငံတကာနဲ့ပတ်သက်တဲ့အဆိုပြုမရှိဘူးပျက်စီးသွားပြီအကြမ်းဖက်စစ်ကောင်စီကနိုင်ငံတကာတပ်သမားခင်မှတော့စစ်ရှုံးနေကြာနေပြီကြာနေပြီအကြမ်းဖက်စစ်ကောင်စီဆိုပါလေနိုင်ငံတကာတပ်သမားရေးရခင်ရမှာစစ်ရှုံးနေတာကြာနေပြီနိုင်ငံတကာလူရမသွင်းဘူးဘာကြောင့်လူရမသွင်းတာလဲနိုင်ငံတော်ပုံကန်ထားတဲ့ကောင်တွေကိုလူရသွင်းစရာမလိုဘူးကဘာကြီးကပါအကြမ်းဖက်စစ်ကောင်စီကိုဘာလို့လာလဲဘာလို့လာလဲအဆက်အသွယ်မလုပ်တော့လူစကားနားမလဲဒီအကြမ်းစစ်ကောင်စီကိုအဆက်အသွယ်မလုပ်နော်လူတွေနဲ့ပတ်သက်တဲ့ကိုကြည့်တရားတိတ်ခါမရှိတဲ့ဒီအကြမ်းစစ်ကောင်စီကိုကဘာကြီးကအဆက်အသွယ်မလုပ်ဘူးနေရာမပေးဘူးဒါဒီအင်မတန်ကောင်းတဲ့ပွဲဖြစ်လှလှပပပဲဒါကဘာကြီးကဆုံးဖြတ်ချက်ချသွားတာပဲနော်တကယ်ဆိုဒါဆိုဒါဒီလူမျိုးအစည်းအဝေးပွဲတွေဆိုတာကအများကြီးဒါကျွန်တော်တို့အလေးနဲ့ထားရမယ်ပွဲဒါပေမဲ့အကြမ်းစစ်ကောင်စီအဖွဲ့ရည်တက်ခွင့်ရသလားမရဘူးအဲ့တော့အန်ယူဂျီနိုင်ငံကြိုင်းဝင်ကြီးဒေါ်စင်မော်ဆိုလို့ရှိရင်တော့ရောက်နေပါပြီဆိုတဲ့အကြောင်းသတင်းကောင်းပါလိုက်တယ်ဒီကိစ္စမှာအမေရိကန်အစိုးရအပိုင်းကခေါင်းဆောင်တွေပါမယ်ပြီးတော့အာဆီယံခေါင်းဆောင်တွေနဲ့တွေ့ဆုံမယ်နော်အန်ယူဂျီနဲ့အန်ယူဂျီရဲ့အာဆီယံဆိုင်ရာတာမတ်ကြီးဥဘူလာတင်ကလည်းဒါကျွန်တော်သူ့ရဲ့ပြောကြချက်တွေရတာကျွန်တော်သိရတယ်အဲ့တော့တွေးဆဆွေးနွေးမဲ့ပုံစံတွေနဲ့ဆွေးနွေးမဲ့အကြောင်းအရာတွေကိုတော့လက်တလော့အသေးစိတ်ပြောကြလို့မရသေးဘူးလို့တော့သိရတယ်เนาะလက်တလော့အသေးစိတ်အဲ့တော့ဟိုဆွေးနွေးတဲ့အခါမှာမြန်မာနိုင်ငံကြီးအကြောင်းစကားပြောကြည့်ရတယ်သိတယ်လေเนาะမြန်မာနိုင်ငံပေါ်မှာဘယ်အဖွဲ့အစည်းကဘယ်လိုမျိုးဘယ်အဖွဲ့အစည်းကဘယ်လိုမျိုးဆိုတာเนาะအဲ့တော့အကြမ်းမဆစ်ကောင်စီကအဲ့ဒီမှာသူတို့အဆက်ကွဲမှာပါလဲဆိုလို့ရှင်လူတက်သမားကျူးလွန်နေတဲ့အသူတွေနဲ့ပတ်သက်ပြီးတော့လူသားချင်းစာနာထောက်ထားခြင်းဆိုတဲ့ခေါင်းစဉ်တွေကဘာမှမဆိုင်ဘူးနော်အာဆီယံမှာလိန်ထားတဲ့အခွင့်ရှိအောင်ဟိုဟွန်စင်နဲ့ပတ်သက်ပြီးလိန်ထားတဲ့ကိစ္စတွေရှိရခါကြတာအဲ့တော့အဲ့ဒါတွေလာတော့မယ်လေကစ်တော့မယ်လေတဲကစ်တော့ဟွန်စင်ဆောက်ခွက်လဲစုပ်ဖြတ်တာမှာကြည်နေဒီစီးပွေးပဲဒီအမေရိကန်နဲ့အာဆီယံစီးပွေးမှာဟွန်စင်ဆောက်ခွက်ရစရာမရှိအောင်စုပ်ဖြတ်တာမှာကစ်တော့မှာဘာဖြစ်လို့ဆိုဟိုမှာကမှတ်တမ်းနေရအတိအကျယူထားပြီလားဒီအကြမ်းမဆစ်ကောင်စီဒီဘယ်နည်းဘယ်ရမှာဘယ်သူတွေကိုဘလို့အကြမ်းဖက်တယ်ဆိုတဲ့အကြောင်းအရာတွေအားလုံးဟိုမှာကမှတ်တမ်းရှိတယ် record ရှိတယ်နော်အတိအကျရှိပြီလားအဲ့လိုမျိုးလူသားတွေပေါ်မှာရက်ဆက်ကြမ်းကြုတ်တဲ့ဒီအကြမ်းမဆစ်ကောင်စီတွေနဲ့လူသားချင်းစာနာထောက်ထားခြင်းတွေနဲ့ဘယ်သူကယုံမလဲလူပေါင်းမြောက်များစွာတတ်ထားတဲ့ကောင်တွေဘယ်သူကယုံမလဲဟင်ဘယ်သူကယုံမလဲဒါစဉ်းစားလေနော်ဘယ်သူကယုံမလဲဟိုခင်ဗျားတို့ကအကြမ်းမဆစ်ကောင်စီဘက်ကနေကာပြောမနေနဲ့သူတို့အုပ်ချုပ်လို့ရနေမှာမဟုတ်ဘူးမြန်မာနိုင်ငံကဒီအကြမ်းမဆစ်ကောင်စီဒီအုပ်ချုပ်လို့ရတာမဟုတ်အုပ်ချုပ်တယ်ဆိုတဲ့စကားမျိုးကိုလာမပြောနဲ့အကြမ်းဖတ်ထားတာအုပ်ချုပ်တာမဟုတ်ဘူးစကားလုံးနားလည်အောင်ကြိုးစားတချို့ကလာပြီး comment မေးနားနဲ့မြန်မာနိုင်ငံဦးတဲ့အကြမ်းမဆစ်ကောင်စီကအုပ်ချုပ်လို့ရလေအကြမ်းမဆစ်ကောင်စီအုပ်ချုပ်လို့ရတာမဟုတ်ဘူးအကြမ်းမဆစ်ကောင်စီအကြမ်းဖတ်ထားတာအကြမ်းဖတ်စီးထားတာအကြမ်းမစီးတာအုပ်ချုပ်တာနဲ့အုပ်ချုပ်လို့ရတယ်ဘာမှမဆိုင်နိုင်ငံတနိုင်ငံကိုအုပ်ချုပ်တယ်ဆိုလို့အုပ်ချုပ်လို့ရတယ်ဆိုလို့ရှိရင်လက္ခဏာတွေကကဘာကြီးကလည်းတရားဝင်အတိမပြုတဲ့လက္ခဏာတွေပြရမှာကဘာနိုင်ငံကြီးတွေကလည်းတရားဝင်အတိမပြုတဲ့လက္ခဏာတွေပြအဲ့ဒါကအုပ်ချုပ်တဲ့လက္ခဏာတကယ်ကိုအုပ်ချုပ်တဲ့လက္ခဏာနိုင်ငံရေးဆိုတာတန်ရီးတမန်ရီးနဲ့သွားတယ်အများကြီးသွားတယ်အဲ့လိုမျိုးသွားတယ်အုတ်ချုပ်လို့ရတဲ့လက္ခဏာအဲ့ဒါကအစစ်အဲ့ဒါကအစစ်အခုအကြမ်းမစစ်ကောင်စီကမြန်မာနိုင်ငံကိုအုတ်ချုပ်လို့ရတဲ့လက္ခဏာမဟုတ်ဘူးအကြမ်းဖက်တဲ့လက္ခဏာအဲ့ဒါအုံနှုတ်တွေကြောင်းပြီးတော့မှဟာအကြမ်းမစစ်ကောင်စီကဒါအုတ်ချုပ်လို့ရတယ်လေဘာဖြစ်ကွာဟုတ်တော့ရင်းနေတဲ့လူတွေအားလုံးစဉ်းစားနှစ်ခုရှိဒါအုတ်ချုပ်လို့ရတဲ့လက္ခဏာမဟုတ်အကြမ်းမစစ်ကောင်စီအုတ်ချုပ်လို့ရမဟုတ်အကြမ်းဖတ်လို့ရတဲ့လက္ခဏာအကြမ်းဖတ်နေတဲ့လက္ခဏာအဲ့ဒါကြောင့်အကြမ်းမစစ်ကောင်စီကိုအကြမ်းဖတ်စစ်ကောင်စီပဲခေါ်တယ်လူတက်သမားလို့ခေါ်တယ်နော်ဟုတ်ပြီလားဒါတို့ကအုတ်ချုပ်လို့ရတဲ့လက္ခဏာမဟုတ်ဘူးတချို့ကအဲ့ဒါကြီးလာကြီးနေလို့ကွဲပြားတယ်ဆိုတဲ့အကြောင်းတစ်ခါလည်းပြောပြနေအန်ယူဂျီဘက်ကနေပြီးတော့မှတည်ရတဲ့သတင်းတစ်ခုကပါလဲဆိုလို့ရှိရင်တော့
ဒီနိုင်ငံသားရေးဝန်ကြီးဤတော်စင်မှာဆိုလို့ရှိရင်ဒီခီးစင်အတွင်းမှာအမေရိကန်အစိုးရနိုင်ငံသားရေးဌာနတာဝန်ရှိသူတွေအပြင်ညမအရေးဆောင်ရနေတဲ့လွတ်တော်အမတ်တချို့နဲ့လည်းတွေ့ဆုံဆွေးနွေးမယ်လို့ဒါသိရတယ်။နော်အဲ့တော့မေလ12ရက်နေ့နဲ့13ရက်နေ့တွေမှာဝါရှင်တန် DC မှာအမေရိကန် ASEAN ထိပ်သီးညီလာခံကိုသမ္မတဂျိုးဘိုင်တန်ကနေပြီးမှဦးဆောင်ပြီးဒါကျင်းပမှာဖြစ်ပါတယ်။အဲ့တမနာဂျူဘတ်တန်ကနေပြီးဥဆောင်မယ်ဆိုတဲ့အခါကျတော့အာဆီယံမှာရှိနေတဲ့ကောင်တွေအားလုံးဆောင်ပွဲဆင်မယ်။နော်။ဆောင်ပွဲဆင်မယ်။ပုံမလာတဲ့ကောင်တွေအားလုံးတော့အဲ့မှာအဲ့ဒီအစည်းအဝေးပွဲမှာညံ့နိုင်ရမှာမဟုတ်ဘူး။နော်။အဲ့တော့ဟိုအကြမ်းမတ်စစ်ကောင်စီကဟွန်စင်ရဲကဲပါ။ဟွန်စင်ရဲကဲပါဆိုပြီးတော့မှအကြမ်းဖက်သမားအကြမ်းဖက်သမားကိုအကူအညီသွားတောင်းထားတယ်။အဲ့နဲ့အကြမ်းဖက်သမားဟိုဟွန်စင်ကလည်းလူသားချင်းစာနာထောက်ထားခြင်းဆိုတဲ့ခေါင်းစဉ်ကိုတက်ပြောမှာမင်းအောင်လည်းကိုလူရသွင်းမှုအတွက်ကြိုးစားတယ်လူရသွင်းမှုအတွက်ကြိုးစားတယ်လူရသွင်းမှုအတွက်ကြိုးစားတယ်အဲ့တော့လူသက်သမားတွေကလူရဝင်နိုင်မလားစဉ်းစားကြည့်နော်လူသက်သမားတွေဒီလူရဝင်နိုင်မလားမြမပြည်သူပြည်သားတွေကိုရဲရဲဆက်ဆက်တက်ဖြတ်ထားတဲ့ဒီအကြမ်းမတ်စစ်ကောင်စီအဖွဲ့တွေကလူရဝင်နိုင်မလားမြမပြည်မှာရှိနေတဲ့ယွာတွေကိုနေရစင်တိုင်းဖျက်ဆီးနေတဲ့ဒီအကြမ်းမတ်စစ်ကောင်စီတွေကကပ္ပထိပ်ပြီးညီလာခံအစီဝေးပွဲဒီမှာလူရဝင်နိုင်မလားစဉ်းစားကြည့်ပါဘယ်သူနေရာပေးမလဲဘယ်သူနေရာပေးမလဲနော်မြန်မာနိုင်ငံကိုရရစရာမရှိအောင်စုပ်ပြတ်တအောင်လုပ်နေတဲ့ဒီအကြမ်းဖက်စစ်ကောင်စီတွေကိုဘယ်သူကနေရာပေးမလဲစဉ်းစားကြည့်လေလူတက်နေတဲ့အဖွဲ့တွေကိုဘယ်သူကနေရာပေးမလဲနော်ကချင်ကရားကင်ချင်းဗမာမော်နဂိုင်းရှင်းနေမြေအတိတ်ဒီမှာပြဿနာရှာနေပြီးပေါ့ရွာတွေကိုလိုက်ပြီးတော့မိတွေရှို့ပြည်သူလူထုကိုတက်ပြန်ညင်စဲနှိမ့်ဆက်နေတဲ့ဒီအကြမ်းဖက်စစ်ကောင်စီအဖွဲ့တွေကိုဘယ်သူကလူရသွင်းမလဲလူသားချင်းစာနာထောက်ထားခြင်းဆိုတဲ့ခေါင်းစဉ်ယူတက်ပြီးတော့မှအာဆီယံကိုခွေးတုပ်ပေါက်ကနေဝင်လာတဲ့ဒီအကြမ်းဖက်စစ်ကောင်စီမျက်နှာများရမယ်မလားထင်နေသလားနေရာပေးတဲ့ဟွန်စင်တော်မှာဆောက်ခွက်တွေစုပ်ပြတ်တက်နေအောင်ကန်ကန်အားမအမေရိကန်ထဲလွတ်တာနော်အမေရိကန်ကကျတော့သူတို့ဒီအနောက်တိုင်းသားတွေရဲ့သဘောတရားကမကြိုက်ဘူးဆိုရင်မကြိုက်ဘူး။ဒါလူ human right ကိုသွားတယ်။နိုင်ငံရေးဆိုတာပြည်သူလူနဲ့သွားတာ။ပြည်သူအတန်ကိုကြည့်ရတယ်။ပြည်သူရဲ့အခြေအနေကိုကြည့်ရတယ်။ပြည်သူလူလူနဲ့သွားတယ်။နိုင်ငံရေးဆိုတာကိုလှုပ်ချင်တဲ့တိုင်းပြည်လို့လို့များပြည်သူလူလူရဲ့အဆုံးဖြတ်ပေးမှုပုံမှာရှိဆက်ရပြည်သူလူထုရဲ့အတိမတ်ပြုမှုပေါ်မှာခြေခီးဆက်မြန်မာနိုင်ငံကြီးလို့ပြောလိုက်ပြီးဆိုရင်ပြည်သူလူထုရဲ့အတန်ဒီနံပါတ်၁ပဲပြည်သူအတန်ပါလေအကြမ်းမတ်စစ်ကောင်စီရဲ့အတန်နံပါတ်၁မဟုတ်ဘူးနော်ခင်ဗျားတို့အကြမ်းမတ်စစ်ကောင်နိုင်ငံကြီးလို့ပြောလိုက်တာနဲ့အကြမ်းမတ်စစ်ကောင်စီအကြောင်းစကားဆပြောပြီးဆိုပြီးအဲ့ကောင်တွေအားလုံးကနိုင်ငံကြီးမှာဆောင်ဝဲကြတယ်ဆောင်ဝဲကြတယ်နိုင်ငံကြီးလို့ပြောလိုက်တာနဲ့ပြည်သူအတန်ဒီဆိုတာအဲ့ဒါဒီဆောင်းပွဲအောင်တယ်အဲ့ဒီတိုက်ပွဲဒီမတိုက်ခင်ကတည်းကအစကတည်းကအောင်ပြီးသားအဲ့ဒါကိုဆက်ပြီးကျွန်တော်တို့အားလုံးကဆက်ပြီးတော့ကျွန်တော်တို့အားလုံးကဆက်ပြီးတော့မှလှမ်းမှုအတွက်တတိဝရိယနဲ့လှမ်းမှာပေါ့နော်ဘာလို့လဲဆိုတော့ဒီအချိန်မှာအကြမ်းစစ်ကောင်စီကရုံမှတဲ့နီးတွေပဲသုံးတော့တာလေမစားတဲ့အမေသိန်းနဲ့လိုက်ပတ်မယ်အမျိုးမျိုးရုံမှမယ်အမျိုးမျိုးကောက်ကျစ်မယ်ဆင်းလဲမယ်အဲ့ဒီအတိုင်းသူတို့သွားနေတာလေမစားတဲ့အမေအဲ့နဲ့ပတ်တာဒီအကြမ်းမစစ်ကောင်စီလုံနေတာဒါဆိုနော်အဲ့တော့အကြမ်းမစစ်ကောင်စီဒီနေရာမရောက်အောင်နော်သူ့နေရာမပြီးအဲ့တော့ဒီနီညီလာခံမှာအန်ယူဂျီကိုဖိတ်ကြားမှုရှိမရှိရှင်းရှင်းလင်းလင်းဒါကျွန်တော်တို့မသိရှိရသေးဘူးလို့လည်းပြောတယ်အဲ့တော့မေလ10ရက်နေ့ကအမေရိကန်နိုင်ငံသားဝန်ကြီးဌာနနဲ့တင်းစားရှင်းလင်းပွဲမှာဒီညီလာခံကိုမြန်မာပြည်ကိုစားပြုဘသူတက်ခွင့်ရမလဲဆိုပြီးတော့မှတရင်တော်တူကမေးတဲ့အခါမှာအမေရိကန်နိုင်ငံသားဝန်ကြီးဌာနပြောဆိုခွင့်ရှိသူမကြခင်တရားလိမ့်မယ်လို့တော့ဖြေဆိုခဲ့ပါတယ်။ဘာပဲဖြစ်ဖြစ်အမေရိကန်အာဆီယံခေါင်းဆောင်တွေနဲ့တွေ့ဖို့တဲ့အန်ယူဂျီနိုင်ငံသားဝန်ကြီးဝါရှင်တန် DC ကိုရောက်နေပြီဆိုတဲ့ဟာကတော့တရင်ကောင်းမယ်။နော်။တရင်ကောင်းမယ်။ဒါကတော့ issue ပဲ။အဲ့တော့ဖြည်းဖြည်းချင်းဖြည်းဖြည်းချင်းလေးနဲ့ flow လေးတွေကပုံပစံလေးတွေကကြကြနနနဲ့နော်အဲ့တော့ဒီလိုမျိုးဟာလေးတွေကိုထောက်ထောက်ကြည့်ပါဒါအရေးကြီးပါတယ်ဂျန်တဲ့ကိစ္စတွေဒီဂျန်တဲ့ဟာတွေဒီအရေးကြီးတယ်
အဲ့တော့ဟိုဘက်ကရက်ကွက်ကလူတွေခင်ဗျားတို့စက်မနေနဲ့နော်ဟိုဘက်ကလူတက်သမားရဲ့သားသမီးဟိုဘက်ရက်ကွက်ကအကြမ်းဖက်တဲ့သားသမီးတွေအကြမ်းဖက်မင်းတို့ရဲ့လူတက်သမားမင်းတို့ကိုကိုွယ်နေတဲ့လူတက်သမားမင်းအောင်လိုင်းစိုးဝင်ပြည်တဲ့ရကောင်တွေရဲ့သားသမီးတွေနော်ဒူးမနာသားသမီးတွေမင်းတို့သိစက်မနေနဲ့နော်စက်မနေနဲ့လူတတ်တမသားသမီးလူတတ်တမစိတ်ရှိတဲ့ကောင်တွေအားလုံးမင်းတို့ရဲ့စိတ်ထဲမှာအမြဲတမ်းမင်းတို့လည်းစိုက်ကိုတွေပဲဘယ်ကောင်ဘလို့စောင်းမြောင်းပြီးတော့မှလိုက်ပြီးတော့မှလိုက်ပြောလိုက်ရမလဲနော်ဘလို့မျိုးကွန်မန့်နဲ့ဆဲလိုက်ရမလဲဟိုလူတတ်တမသားသမီးငါတို့ကတော့အဲ့လိုပဲပြောမယ်မင်းတို့ကြားလားဟိုပဲရက်ကွက်ကကောင်တွေအားလုံးလူတတ်တမသားသမီးအကြမ်းဖက်တတ်တမရဲ့သားသမီးငါတို့ကအဲ့လိုပြောပြီးဆိုလို့ချင်းနိုင်ငံတကာမှာမင်းတို့အကြမ်းဖက်စစ်ကောင်စီကိုဘလို့ဆက်ဆံတယ်လဲဆိုတော့မင်းတို့ဒီတက်ဆိုးတယ်အခုကျွန်တော်တို့တက်ဆိုးတယ်မင်းတို့နိုင်ငံတကာမှာဆက်ဆံတာလေနိုင်ငံတကာမှာမင်းတို့အကြမ်းမစစ်ကောင်စီကိုဆက်ဆံပြီးနဲ့ပုံစံနေရဒီတက်ဆိုးတယ်လူမျိုးတုံးတက်ဖြစ်တဲ့ကောင်နေเนาะအဲ့တော့ဟိုဘက်ရက်ကွက်ကလူမျိုးတုံးတက်ဖြစ်တဲ့သားသမီးနေเนาะလူတက်သမားတွေလူအခွင့်ရေးနားမလဲတဲ့ကောင်နေမြန်မာနိုင်ငံမှာနေပြီးလူစကားနားမလဲတဲ့ဟိုဘက်ရက်ကွက်ကကောင်နေလူကိုကျင့်တရားတိတ်ခံတရားမရှိတဲ့ကောင်နေအားလုံးကဘာကြီးကမင်းတို့နေရာမပေးဘူးဆိုတာလက်တွေ့ပြနေကဘာကြီးကမင်းတို့နေရာမပေးဘူးကဘာကြီးကမင်းတို့အစိုးရအဖြစ်အတိမမပြုနော်အဲ့တော့အုတ်ချုပ်လို့ရတယ်ဆိုတဲ့စကားလိုမျိုးလာအောင်ပြောရင်နော်မင်းတို့အကြမ်းဖက်စစ်ကောင်စီအုတ်ချုပ်တာမဟုတ်ဘူးအကြမ်းဖက်တာအကြမ်းဖက်တာအုတ်ချုပ်လို့ရတယ်ဆိုတဲ့လက္ခဏာတသက်ရှိတယ်နော်နိုင်ငံတကာနိုင်ငံကအစိုးရတရက်နေနဲ့အုတ်ချုပ်လို့ရတယ်ဆိုတဲ့လက္ခဏာဒီကဘာတန်တမခင်လမ်းကြောင်းနေရာစအကောလုံးဥညွတ်ကြတယ်နော်မင်းကောင်းမင်းမြတ်ကိုတဲ့ကမ္ဘာနိုင်ငံကြီးတွေအားလုံးကဥညွတ်ကြတယ်တဲ့နော်ဥညွတ်ကြတယ်တဲ့နော်အဲ့တော့အခုမင်းဆိုးမင်းညစ်လာဘာလာညာလာလိန်ညာပြီးဖြီးဖျန်းနေတယ်မင်းတို့အကြမ်းဖက်စစ်ကောင်စီဂျင်းကောင်တို့ကမ္ဘာနိုင်ငံကြီးအားလုံးကစောက်ကန်နေတာလက်တွေ့ပဲစောက်ကန်နေတာစောက်ကန်လွတ်နေတာဒီအစည်းအဝေးပွဲနဲ့မင်းတို့အကြမ်းမစစ်ကောင်စီနဲ့ပတ်သက်ပြီးတော့မှဒီအစည်းအဝေးပွဲနဲ့ပတ်သက်ပြီးတော့မှမင်းတို့အကြမ်းမစစ်ကောင်စီနဲ့ပါဆိုင်တယ်ဒီလိုပဲလာတာပဲလူတက်တမမင်းတို့အကြမ်းမစစ်ကောင်စီနဲ့ဒီအစည်းအဝေးပွဲနဲ့ပါဆိုင်တယ်တန်တလားထိုက်တလားမင်းတို့အကြမ်းမစစ်ကောင်စီနဲ့လူသားချင်းစာနာထောက်ထားခြင်းဆိုပြီးခေါင်းစဉ်နဲ့ပါဆိုင်တယ်လူတက်တမတွေနဲ့ပါဆိုင်တယ်ဟမ်ပါဆိုင်တယ်မင်းတို့လူတက်သမားတွေနဲ့ဒီအစည်းအဝေးပွဲနဲ့ဘာဆိုင်လဲ။နော်။ဒါပဲသူတို့ပြောတယ်။ယတိပြက်ပြောခံရတာလေ။ရှင်းရှင်းလင်းလင်းပဲ။အဲ့တော့မင်းတို့ဟိုဘက်ရက်ကွက်ကလူတွေအားလုံးဂုံတိတ်စာမနေနဲ့လူတက်သမားရဲ့သားသမီးတွေ။နော်။လူမျိုးတုံးတက်ဖြတ်မှုကျွလွန်ထားတဲ့လူတွေ။မြန်မာနိုင်ငံကိုစုပြတ်တအောင်လှုပ်ထားတဲ့ကောင်နေမင်းတို့ကဘာကြီးအတိမမပြူမင်းတို့အုတ်ထုတ်လို့လည်းမရအုတ်ထုတ်ခြင်းလို့ရှိရင်ကဘာကြီးအတိမပြူအောင်တဲ့နေတက်ဖို့တော့လိုအပ်တယ်အားကြောင့်ပြောတာမင်းတို့အကြမ်းစစ်ကောင်စီတီအကြမ်းဖက်တဲ့ဘဝပါအစိုးရတရမဟုတ်အကြမ်းဖက်အဖွဲ့အစည်းလို့ခေါ်တယ်မင်းအွန်လိုင်းနဲ့အပေါင်းအပါများတယ်ဗါလေနိုင်ငံတော်ပုံကန်နဲ့အကြမ်းဖက်အဖွဲ့အစည်းလို့ခေါ်တယ်အကြမ်းဖက်အဖွဲ့အစည်းအကျွန်တော်ကိုတန်းလွယ်ခင်ဗျာလာဆဲမနေနဲ့ခင်ဗျားတို့ကဗာလဲဆိုလို့ရှိရင်ဒီမှာကျွန်တော်တို့ကလာဆဲတဲ့တန်းလွယ်နဲ့ကျွန်တော်ခင်ဗျာဆောစီကျွန်တော်ခင်ဗျာ6မဆိုးနဲ့ခင်ဗျားတို့ကလူတက်သမားအဖွဲ့မဟုတ်လို့လူတက်သမားအဖွဲ့အနေနဲ့ကဘာကြီးကခင်ဗျားတို့ပြောနေတာကြားလားကျွန်တော်မပြောလဲကဘာကြီးကခင်ဗျားတို့ကိုလူတက်သမားလို့သတ်မှတ်ပြီးတာခင်ဗျားတို့လူတက်သမားသားသမီးလူတက်သမားအဖွဲ့လူတက်မှုကျွလွန်ထားတဲ့အဖွဲ့စည်းရဲ့သားသမီးလူတက်သမားရဲ့သားသမီးလူတက်သမားအတိုင်းအဝိုင်းရကောင်းကဲကျွန်တော်တို့တော့မှဒီလိုထောက်ပြလာပြီဆိုလို့ရှိရင်ကမ္ဘာနိုင်ငံအကြီးကြီးမှာရှိနေတဲ့လူတွေအားလုံးခင်ဗျားတို့ကိုဒီထက်ပိုဆိုးတယ်ဒီထက်ပိုဆိုးတယ်နေရာရမရဘူးလေခင်ဗျားတို့အကြမ်းမစစ်ကောင်းစီမင်းအောင်လိုက်သည်လူလုံးတော့မပေါ်ဘူးလူလုံးတော့မပေါ်ဘူးဘာကြောင့်လဲတလားမြန်မာနိုင်ငံမှာသာခင်ဗျားတို့တန်းလွင်ဆိုတဲ့အုံတော့မရှိတဲ့ကောင်ကသာလူစင်းသွင်းပြီးအကြမ်းမဲ့စစ်ကောင်စီကိုနေရာပေးနေတာဒါပေမဲ့ကဘာကြီးကနေရာပေးသလား
လူအုံအောင်လူအတွေးခေါ်လူအတိတရားရှိတဲ့ကောင်တွေကနေရာပေးတယ်လားမပေးဘူးခင်ဗျားတို့လူဒီတန်းလွင်လူပေါ့နော်အုံအောင်မရှိကြက်မပြေးတဲ့ကောင်တွေကဒါအကြမ်းစစ်ကောင်စီကိုနေရာတွေပေးပြီးတော့သူတို့တွေကရှစ်ခိုးကိုးကွယ်နေကြတယ်ကဘာကြီးကနေရာပေးလားမပေးဘူးကြားလားနိုင်ငံတကာကအုပ်ချုပ်ချင်တယ်ဆိုလို့ရှိရင်ကဘာကြီးအကြောင်းကိုလေ့လာပါအားကြောင်းမရောက်နိုင်လို့စိုးဝင်လို့ဆိုတာနော်ကဘာသမိုင်းတို့မြမသမိုင်းတို့ပထဝီတို့အဲ့ဒီဘာသာရက်တွေအင်မတန်ညံ့ပါတယ်လို့ကျွန်တော်ပြောပြတာကြားနော်လေးလာပါမင်းတို့အကြမ်းစစ်ကောင်စီအဖွဲ့တွေအဲလာပြောတယ်ဘလို့ပဲပြောတယ်ဘလို့ပဲပြောတယ်အဲတချို့ကောင်တွေကပေါ့ပေါ့တေးတေးနဲ့အကြမ်းစစ်ကောင်စီရတယ်မြန်မာနိုင်ငံကိုအုပ်ချုပ်နိုင်တယ်အကြမ်းစစ်ကောင်စီကမြန်မာနိုင်ငံကိုအုပ်ချုပ်တာမဟုတ်ဘူးအကြမ်းဖတ်တာလားအုပ်ချုပ်တယ်ဆိုတာကသူ့ရဲ့အုပ်ချုပ်တဲ့လက္ခဏာဆိုတာရှိတယ်။ဒီကဘာလုံးကအဲ့ဒီအစိုးရကိုဒါကဆက်သွယ်လာတယ်စီးပွားရေးဆိုင်ရာမှာတော်လည်းကောင်းကဘာကုန်သွယ်ရေးအသင်းများနဲ့လမ်းတွေဖွင့်ပေးလာတယ်ကဘာဘဏ်ကလည်းဒါလမ်းတွေဖွင့်ပေးလာတယ်။ဒီဒါမျိုးတီဒါတီအုပ်ချုပ်လို့ရတဲ့လက္ခဏာကဘာကြီးတွေအားလုံးကလည်းတသမခင်းနဲ့လမ်းကြောင်းကြီးဖြစ်လာတယ်။နော်အဲ့တော့နိုင်ငံတကာနိုင်ငံကိုတည်ဆောက်ခြင်းလို့ရှိရင်ကဘာကြီးအားနဲ့တော့ရတယ်တူတက်ချင်လို့ရှင်ပါလေကဘာအင်အားနဲ့တော့ရတယ်ကြားလားကဘာအင်အားနဲ့တော့ရတယ်အများအားနဲ့တော့ရတယ်ခုနိုင်ငံကိုကဘာကြီးနဲ့မိတ်ဖွဲ့ရတယ်မိတ်ဆက်ပဲအဲ့ဒါမှတူတက်တယ်နော်အမြင်နဲ့ခင်ဗျားတို့အကြမ်းမစစ်ကောင်စီအဖွဲ့ကမြန်မာနိုင်ငံမှာနိုင်ငံရေးအတုလုပ်တယ်ခင်ဗျားတို့အကြမ်းမစစ်ဟိုတန်းရွှေခေလက်ကရဝနိုင်ငံရေးအတုလုပ်တယ်နိုင်ငံချင်းလုပ်တယ်ပြီးရင်ဘာသာရေးအတုအယောင်လုပ်တယ်လူမျိုးရေးအတုအယောင်အကုံအတူရောင်တဲ့ခမရတို့အကြမ်းမစစ်ကောင်စီကနောက်ဆုံးခမရတို့အကြမ်းမစစ်ကောင်စီမှာရှိနေတဲ့ဟာတွေအားလုံးကလည်းအယောင်အဆောင်တွေကြီးပဲနော်အယောင်အဆောင်တွေကြီးပဲအဲ့တော့ခမရတို့အကြမ်းမစစ်ကောင်စီမှာရှိနေတဲ့အရာတွေအားလုံးကလည်းပြည်သူကအကုန်လုံးစနစ်တကျနဲ့နော်အပြည်ပြည်ဆိုင်ရာဥပဒေနဲ့စနစ်တကျနဲ့အကုန်ပြန်သိမ်းမှာပြန်သိမ်းမယ်ခမရတို့အကြမ်းမစစ်ကောင်စီဒီတမကကြီးလေးတဲ့ဘဝဒုက္ခတွေခမရတို့အကြမ်းမစစ်ကောင်စီတွေအများကြီးပြန်ခံရခုတော့မှခင်ဗျားတို့ကိုလူစင်းမသွင်းဘူးလူစင်းမသွင်းဘူးအကြမ်းစစ်ကောင်စီကိုလူလို့ထင်နေတဲ့ကောင်တွေအားလုံးကလည်းလူမှမဟုတ်တာအဲ့တော့ခင်ဗျားတို့အကြမ်းစစ်ကောင်စီအဖွဲ့ပါလေလူစင်းမသွင်းဘူးဟဲ့လားလူလို့ထင်မြင်လူစင်းမသွင်းဘူးအဲ့တော့ခင်ဗျားတို့ဟိုဘက်ကရက်ကွက်ကလူတွေနားမနေနဲ့နာမနေနဲ့ဒါငါတို့ရက်ကွက်ငါတို့ရက်ကွက်မင်းတို့ရက်ကွက်မှာငါတို့လာပြောနေရမှာဟုတ်ပြီလားအဲ့တော့ဟိုဘက်ရက်ကွက်ကကောင်းနေမင်းတို့စက်မနေနဲ့လူတက်တော်မှာသားသမီးတွေလာပြီးငါရဲ့ live ထဲမှာလာအောင်မနေနဲ့လာပြီးစက်ပြီးတော့မှမင်းတို့နာမနေနဲ့ဟိုဘက်ကမင်းအောင်လိုင်းရဲ့လူတက်တော်မှာသားသမီးတွေလူတက်တော်မှာအတားယောပိုင်းကကောင်းနေလူကျင့်ဝင်တိတ်ခါမရှိရဲကောင်းနေနော်လူမျိုးတုံးတက်ဖြတ်မှုကျွလွန်ထားတဲ့အသားဝိုင်းကကောင်းနေလူတက်သမားတွေเนาะလူတက်သမားအဖွဲ့ကကောင်းနေနားမနေနဲ့ကြားလားမင်းတို့ဘယ်သူမှလူရမသွင်းဘူးလူရမသွင်းဘူးလူရမသွင်းဘူးအဲ့တော့လူတက်သမားအဖွဲ့ကဟာတွေလာပြီးစက်မနေနဲ့နားမနေနဲ့စောစီနားမနေနဲ့မင်းတို့ကစောစီလူတက်သမားသားသမီးတွေလို့ငါတို့ပြောပြတာလူကျင့်ဝတ်တိတ်ခါနဲ့မညီတဲ့ကောင်းနာမနေနဲ့ကြားလားနော်မင်းတို့ကိုကိုွယ်တဲ့ကောင်ကလူတက်သမားမင်းတို့ကအဲ့ဒီလူတက်သမားသားသမီးလူတက်သမားရဲ့တပည့်တွေလူတက်သမားရဲ့အုပ်ချုပ်မှုအောက်မှာရှိနေတဲ့ကောင်တွေနိုင်ငံဖြည့်စည်းတဲ့သူတွေရဲ့လက်အောက်ကကောင်တွေနာမနေနဲ့ညနေကြားလို့ရှိရင်ဒီထက်ကြီးစိုးတဲ့မင်းအွန်လိုင်းရစောက်ခွက်ကြီးတွေစုတ်ပြတ်တအောင်စောက်ကန်ကန်တဲ့အကွက်တွေကလာအောင်ပါဒါမနဲ့စောစီပဲရှိသေးတယ်ဒါအဖွင့်ပဲရှိသေးတယ်ကြားလားဒီထက်မင်းတို့အကြမ်းမစစ်ကောင်စီမြန်မာနိုင်ငံမှာနေလို့မရတဲ့တရင်ဆိုးကြီးတွေထက်လာအောင်မင်းတို့ပြင်ထားမင်းတို့အကြမ်းမစစ်ကောင်စီအဖွဲ့တွေအားလုံးပြင်ထားဒီထက်ကြီးဆိုးတဲ့ဟာတွေလာမယ်ကြားလားမင်းတို့ရဲ့မထွားတမိုက်ညာအုံနောက်လေးနဲ့မြန်မာနိုင်ငံမှာမင်းတို့တွေကလူပဟောင်းဝပြီးနိုင်ငံတော်ပုံကန့်ကျင်တာနိုင်ငံကြီးဆိုတာကဘာအကြီးပဲမှတ်ထားနော်နိုင်ငံကြီးဆိုတာကဘာအကြီး
မင်းတို့ရဲ့မထွားတမိုက်ညံလေးတွေညံနေညံနဲ့လေးတွေနဲ့မြန်မာနိုင်ငံမှာမင်းတို့ပုံကံမှုလုပ်တဲ့အားတွေအားလုံးဒီမင်းတို့ပြန်ရိတ်တိမ်ရတော့မယ်ကာလာရောက်ပြီကြားလိုက်နော်အဲ့တော့လူတက်သမားလေးကိုအားကိုးပြီးတော့မှမယွဲဆန်လို့ရတဲ့ခင်ဗျာထင်နေသလားဟင်လူတက်သမားလေးကိုအားကိုးပြီးမယွဲဆန်လို့ရတဲ့အခြေအနေမဟုတ်ဘူးရှင်းရှင်းလေးနဲ့ပြောမယ်မင်းတို့ကောင်တွေအတွက်မင်းတို့အကြမ်းမ်းစစ်ကောင်စီတွေအတွက်ကဘာကြီးမှနေရာမရှိဘူးမြန်မာနိုင်ငံမှာလည်းနေရာမရှိဘူးနေရာမပေးဘူးနော်နေရာမပေးဘူးလူတက်သမားသားသမီးကြီးငါမလို့ကွန်မန့်ထဲမှာလာပြောတယ်လူတက်သမားသားသမီးဟမ်နင်တို့လူတက်သမားသားသမီးနော်ဟိုမရင်းသားသမီးတွေအကျန်းဖတ်သားသမီးတွေဟိုဘက်ချက်ကွာကောင်းနေအစင်တမ်းမရှိတဲ့ကောင်းနေငါတို့အဲ့လိုပြောပြောပြီးကဘာကြီးဟိုအားစားမင်းတို့အဲ့လိုတိုင်းပဲပြောတာလေဟမ်ကဘာကြီးကနေရာမသွင်းထားအောင်မင်းတို့ကဘာကြီးကမင်းတို့လူဆိုတဲ့နေရာတက်နေရာမှာမထားတော့ဘူးမင်းတို့လူတက်တမအကြမ်းဖက်တမအဲ့ဒါကိုမင်းတို့ရမထွာတမအုံအောင်လေးတွေကနေငါတို့နိုင်ငံတော်အုပ်ချုပ်လို့ရပြီငါတို့နိုင်ငံတော်ကိုအုပ်ချုပ်လို့ရပြီဆိုပြီးတော့မှဘာအုပ်ချုပ်လို့ရလဲဘယ်နေရာအုပ်ချုပ်လို့ရလဲဟမ်ဘယ်နေရာအုပ်ချုပ်လို့ရလဲအဲ့ဒါပဲအဲ့တော့မင်းတို့ကောင်နေအားလုံးဒီလူတက်သမားလေးဖြစ်တယ်အကြမ်းဖက်သမားလေးဖြစ်တယ်အကြမ်းဖက်စစ်ကောင်စီရဲ့ဒီအကြမ်းဖက်သမားလေးဖြစ်တယ်လူတက်သမားလေးဖြစ်တယ်မင်းတို့ကိုကဘာကြီးကနေရာမပေးဘူးဒါပဲစိတ်ဆိုးနေလဲမတက်နိုင်ဘူးဒီအတိုင်းပဲနော်ဟုတ်ပြီလားဟုတ်ပြီလားအဲ့တော့လူတက်သမားတွေအကျံဖတ်သမားတွေအကျံဖတ်သမားတွေတော့ကျွန်တော်လာဆဲလို့ရရှင်လေမတက်နိုင်ဘူးမင်းတို့မှာအဆဲရလွဲလို့ဘာမှမတက်ဘူးလေမင်းတို့ပညာတွေကကြားလားဟိုဘက်ရောက်ကကအဖွဲတွေကမင်းတို့အဆဲရလွဲလို့အာမမတတ်တော့နော်ဟိုဘက်ကဟိုဘက်ရောက်ကကလူတက်သမားတွေနော်အကျံဖတ်သမားတွေဟုတ်ပြီလားအတင်းရတော့တော့ရမှာကွာအတင်းရတော့တော့ရမှာမင်းတို့အကျံမစစ်ကောင်စီဒီခြေလုံးဘလုံးစုပ်ပြတ်တတ်နေတဲ့အဖွဲ့စည်းဖြစ်တဲ့ဆိုတဲ့ကြောင့်အတင်းရတော့တော့ရမှာဒါပါဖြစ်လေဒါပါဖြစ်လေစောက်ရက်ကြီးကိုမင်းတို့အကြမ်းစစ်ကောင်စီအဖွဲ့စောက်ရက်ကြီး꿰တဲ့ဟာယူငါတို့ပြောတာကွာအာရလွန်းလို့ပြောတာကွာအဲ့ဒါဘာဖြစ်လဲအဲ့ဒါဘာဖြစ်လဲမင်းအွန်လိုင်းလို့ဇိုးဝင်းတို့ပြည်ရေးရကောင်နေအားလုံးလူရမဝင်ဘူးဆိုတဲ့ကောင်ငါတို့ပြောတာကွာအဲ့ဒါဘာဖြစ်လဲနာလားနာလားဟိုကဟိုကဟိုဘက်ကဟာဒီနာနေရနော်အရင်ကြီးရနော်ဟိုဘက်အဖွဲ့ဟာဒီနာနေရနာလားမင်းတို့ဟိုဘက်အဖွဲ့ကောင်နေအဘိယကွာကောင်နေနာလားမင်းတို့လူလို့ထင်တာနဲ့မင်းတို့အကြမ်းမစစ်ကောင်စီအဖွဲ့ကိုလူရသွင်းလားဟင်မင်းတို့လူတက်သမားလေးကိုလူရမဝင်ဘူးလူတက်သမားလေးကဘာရဲ့နေရာမပေးဘူးယွာရီဖြက်စီးတဲ့ကောင်တွေကိုနေရာမပေးဘူးလူတက်နေတဲ့သူတွေကိုနေရာမပေးဘူးတခုထိဓမြတွေနေရာမပေးဘူးတော့ငါတို့အကောင့်ထဲမှာလာမဟောင်းနဲ့လာမဟောင်းနဲ့ကျက်တိမင်္ဂလာရုပ်တယ်မင်းတို့အကြမ်းစစ်ကောင်စီကနေလွတ်ထားတဲ့ကောင်တွေရေးစံကော်မတ်ရေးစံမင်းတို့နားတယ်ဆက်နေတဲ့ဟာလေးတွေရေးကြီးစံဟမ်လူတက်သမားတွေလူတက်သမားတွေကဝင်ပြီးတော့မှဒီမှာလာဟောင်းနေကြတယ်အများကြီးပဲလူတက်သမားတွေမရင်းသမားတွေကဘာကြီးကအတိမတ်မပြူတယ်ထားတဲ့ကောင်လေးနော်ဟိုဘက်နိုင်ငံကလူတက်သမားအဖွဲ့တွေလူတက်သမားရဲ့သားသမီးတွေလာဟောင်းနေကြတယ်လူတက်သမားသားသမီးတွေလာဟောင်းနေကြတယ်လူတက်သမားသားသမီးတွေစော်စီဆက်နေကြတယ်
ဟိုဘက်ရက်ကွက်ကလူတက်တမတာသမီးလာပြီးတော့မှကျွန်တော်ရဲ့ live အောက်မှာ comment တွေလာဝင်မှန်ပြီးစက်နေကြတယ်နာနေကြတယ်လူတက်တမတာသမီးမရင်းကျင့်တဲ့တာသမီးကြားလားမင်းတို့ဘသူကလူရာတွင်းလဲဟိုဘက်ကမင်းတို့ငါ့ကိုဘာမှလာမပြောနဲ့ငါဒီခေါင်းစဉ်နဲ့တက်ပြီးပြောတာမင်းတို့ကောင်းနေလူရအသွင်းမခံရဘူးမင်းအောင်လည်းလူရမသွင်းခံရဘူးစိုးဝင်လူရမသွင်းခံရဘူးလက်တွေ့မြေပြင်လာကြည့်တယ်လက်တွေ့မြေပြင်မှာမင်းတို့စစ်သားတွေတေးနေတာပဲတကတွေ့တယ်လက်တွေ့မြေပြင်လည်းလာစရာမလိုဘူးလက်တွေ့မြေပြင်မှာမင်းတို့စစ်သားတွေမင်းတို့အကြမ်းမဲ့စစ်ကောင်စီစစ်သားတွေမတားပေါ်နေရပဲငါတွေ့တယ်မတားပေါ်နေရပဲလာတွေ့တယ်မင်းတို့မြန်မာနိုင်ငံမှာအုပ်ချုပ်လို့ရတာမှမဟုတ်လားမြန်မာနိုင်ငံမှာမင်းတို့အကြမ်းဖက်တာအကြမ်းဖက်တဲ့အဖွဲ့အစည်းနိုင်ငံတော်ပုံကန်ထားတဲ့အဖွဲ့အစည်းမင်းတို့ကအကြမ်းဖက်အဖွဲ့အစည်းနိုင်ငံတော်ပုံကန်ထားတဲ့အဖွဲ့အစည်းနိုင်ငံအကြီးအကျယ်သိကျင်လားပြည်သူလူထုစီမှာလာတယ်ဟိုဘက်ရက်ကွက်ကဟာတယ်စာအုပ်နဲ့ခဲတဲ့နဲ့ဘောပင်နဲ့တေးသေးချာချာယူခဲ့မင်းတို့တင်ပေးမယ်နိုင်ငံရေးအကျယ်ကြားလားမင်းတို့မြန်မာနိုင်ငံကြောင်နေတဲ့မြန်မာရှင်ပါလာလာပင်းနေတာနေတိုင်းပဲကြာလားမင်းတို့ဟိုဘက်ရက်ွက်ကဟာရင်အားလုံးအဲ့တော့မင်းတို့စက်နေလဲမတက်နိုင်ဘူးမင်းတို့ကောင်းနေအားလုံးဒီလူသက်သမားတွေဖြစ်တယ်လူသက်သမားရဲ့သားသမီးတွေဖြစ်တယ်မရင်းကောင်းနေရဲ့သားသမီးတွေဖြစ်တယ်စက်တိမင်္ဂလာရုပ်တယ်ကွာစက်တိမင်္ဂလာရုပ်တယ်ဟိုဘက်ကအဖွဲရဲ့ကောင်းလေးကွန်မန့်ထဲမှာဝင်နေတဲ့ကောင်းနေအားလုံးမင်းတို့ကမင်္ဂလာမရှိတဲ့ကောင်းအမင်္ဂလာကောင်းနေမင်းတို့ဘာလို့လို့မအောင်မြင်စရာမအောင်မြင်စရာအမင်္ဂလာအဖွဲလူသက်သမားအဖွဲမရင်းကျင့်တဲ့ကောင်းနေရွာတွေဖြက်စီးတဲ့ကောင်းနေတမ်းမီဖြက်စီးတဲ့ကောင်းနေမင်းတို့ကောင်းနေအားလုံးဒီဘာလို့လို့မအောင်မြင်စရာဟုတ်ပြီလားโอเคအဲ့တော့မင်းတို့လှောင်ပြောင်းနေနော်မင်းတို့ကလှောင်ပြောင်းနေနော်ဒီမှာသူကပြောတယ်ตัวดีมาลาပြောတယ်ဒီဒီကနေခဏခဏကြင်ညာနေတယ်တဲ့အဲ့ဒါဆိုလို့ရှိရင်မင်းတို့အကြမ်းစစ်ကောင်စီအဖွဲ့ရကောင်နေအားလုံးတွားကြည့်လိုက်မင်းတို့စစ်သားတွေဘယ်နှယောက်သေးလဲတရက်တရက်ဘယ်နှယောက်သေးလဲမင်းတို့အကြမ်းစစ်ကောင်စီစစ်သားတွေမတာပေါ်တဲ့မတာပေါ်တဲ့တရင်ကြတော့မင်းမဖတ်ဘူးလားဟမ်မင်းတို့အကြမ်းစစ်ကောင်မင်းကိုယ်တိုင်ရှေ့တန်းသွားလိုက်အောင်ထပ်ပါရင်မတာပေါ်တဲ့စီမင်းမသိဘူးလားဟင်မင်းတို့စစ်တပ်ထဲမှာမုတ်ဆိုးမတွေဖြစ်တဲ့တရင်တွေကြတော့မင်းမတွေ့ဘူးလားဟင်မတာပေါ်နေလေမင်းတို့စစ်တပ်ထဲမှာမတာတွေပေါ်နေရင်တန်းစီနေတဲ့စစ်သားတွေဒီလောက်ထိသေးဒီလောက်ထိမီးရောဩဇာဖြစ်မင်းတို့အကြမ်းမစစ်ကောင်စီစစ်တပ်ထဲမှာမုတ်ဆိုးမဖြစ်နေတဲ့ဟာတွေကြတော့မင်းမတွေ့ဘူးလားမင်းဆောက်လုံးကန်းနေလားညက်လုံးကန်းနေလားဟင်အေးပြပြပုံလားဆိုတာထက်စားလို့ရှိရင်မင်းတို့တွေဒီဘယ်နှယောက်ကြတယ်လဲဆိုတာမင်းမမသိဘူးပြပြပုံလားဟုတ်လားပြပြပုံလားဩပြောရသေးရနော်ပြပြပုံလို့ပြောရသေးရနော်မင်းတို့အကြမ်းစစ်ကောင်စီအဖွဲ့တွေဒီဘယ်နှယောက်ကြတယ်စင်းလေးတိပီလားစင်းလေးတိပီလားစင်းလေးတိပီလားဟဲ့အောင်ပြင်ဦးနဲ့စစ်စေးရုံမှာပြင်ဦးနဲ့စစ်စေးရုံမှာချီပြက်လက်ပြက်ဟိုအပြက်ဒီအပြက်တွေပုံနေတာမင်းကြည့်ပြီလားအဲ့ဒါဘယ်အဖွဲရလဲပြည်ဦးလွင်စစ်စေးုံမှာပြည်ဦးလွင်စစ်စေးုံမှာမင်္ဂလာတောင်စစ်စေးုံမှာချီပြက်လက်ပြက်တွေစုဝေးနေတာအဲ့ဒါဘယ်အဖွဲစီရလဲဟင်မင်္ဂလာတောင်မှာလည်းပုံနေရပဲချီပြက်လက်ပြက်ချီပြက်လက်ပြက်ဟိုအပြက်ဒီအပြက်အဲ့ဒါဘယ်အဖွဲစီရလဲပြည်ဦးလွင်မှာစစ်စေးုံဂရင်900မှာပုံနေရပဲဂတိနေတောင်မလောက်ဘူးအဲ့ဒါဘယ်အဖွဲ့စည်းရလဲကွာဟင်မင်းငါ့ကိုရှင်ပြောရှင်ပြောချင်းလားမင်းတို့တက်တွင်းထဲမှာရှိနေတဲ့ကိစ္စရစားငါအကုန်သိရနော်မင်္ဂလာတောင်စေုံမှာခြေပြက်လက်ပြက်တွေစုဝေးနေရတယ်အဲ့ဒါဘယ်အဖွဲ့စည်းရလဲကွာအဲ့ဒါ PDF တွေလားမင်္ဂလာတောင်မှာလေစစ်စေုံမှာလေခြေပြက်လက်ပြက်တွေလေတချို့ကနှစ်ရွက်မရှိတော့တချို့ကဒီမျက်လုံးတစ်လုံးမရှိတော့တချို့ကကြတော့ဒီမှာပေါင်တစ်ချမ်းမရှိတော့တချို့ကကြတော့တင်ပါမှဒီလိုအခေါင်းအပေါက်ကြီးဖြစ်နေတယ်။အဲ့ဒါဘယ်အဖွဲ့စည်းရကောင်းနေလဲ။ဟင်ပ
ပြင်ဦးလေးမှာကဒင်900မှာပုံနေတဲ့ကောင်းနေရတာဘယ်ဖွဲ့စည်းရကောင်းလဲဘယ်ဖွဲ့စည်းရဟာကြီးလဲဟမ်ပြောစမ်းမအောင်ပြောစမ်းမအောင်ဘယ်မှာလဲတင်ညာကောင်းမှာငါတို့ဖွဲ့အော်မှတ်ထားရအောင်မယ်အော်လာဟောင်းတာနော်အောင်ထပ်ပိုင်းနဲ့လာဟောင်းတာလာဟောင်းတာဒီကောင်ကလေဟိုးရင်ထဲဟာနေသူမြန်မာကိုလာဟောင်းနေကြဒီကောင်ကမှတ်ထားအောင်မယ်နော်အောင်ထပ်ပိုင်းအော်တရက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 ်အောင်ထပ်ပိုင်းတို့များအကြမ်းမဲ့စစ်ကောင်စီတို့ဟောင်းရမယ်ဆိုလို့ရှိရင်ပြောနေတာဟမ်အကြမ်းမဲ့စစ်ကောင်စီတို့ကဥရမယ်ဆိုရင်အောင်ထပ်ပိုင်းတို့ကအော်ပြောနေတာအကြမ်းမဲ့စစ်ကောင်စီတို့ကပြည်သူလူထုကိုပြန်ပြီးတော့မှကိုက်ရမယ်ကိုက်ရမယ်ဆိုလို့ရှိရင်ပြောနေတာဒီကောင်တရက်တရက်အကြမ်းမဲ့စစ်ကောင်စီအတွက်ကိုဟိုပြည်သူလူထုကိုဆဲပေးရမယ်ဆိုလို့ရှိရင် तू ပြောနေတာ तू ကသူ့ကိုသူဂုဏ်ယူနေတာဟိုမှာမအားလာတော့နေရာပေးမခံရဘူးမအားလာလူရဲ့စင်းတော့မသွင်းနိုင်ဘူးသူတို့ကလာဟောင်းနေမအားလာကိုကဘာရက်နေရာမပေးသူတို့ကလာအောက်ပါအဘာတွက်အဘာတွက်ဆိုလာဟောင်းနေရတာဒါပေမဲ့ကဘာရက်မင်းအောင်လာနေရာပေးလားစိုးဝင်နေရာပေးလားလူတက်သမားကြီးကိုနေရာမပေးဘူးသူတို့ကတော့အောက်မှာမသိချင်လာဟောင်းနေတာအဘာတွက်ဟောင်းပေးနေတာပုံမှန်လေးပေါ့အဘာတွက်ပြောပေးနေဒါပေမဲ့မင်းအောင်လာရတော့ကဘာကြီးမှနေရာပေးကြလားမင်းအောင်လာဘယ်နိုင်ငံကအစိုးရလိုအတိမပြုလဲ no သူတို့လာဟောင်းလဲအပူပဲမင်းအောင်လိုင်ကိုဘယ်နိုင်ငံမှာမှအစိုးရအဖြစ်အတိမပြုသူတို့အောက်မှာမင်းအောင်လိုင်အတွက်လာအော်လဲအပူပဲမြန်မာနိုင်ငံမှာရှိနေတဲ့တိုင်းနဲ့ပြည်နဲ့14ခုလုံးကမင်းအောင်လိုင်ကိုအစိုးရအဖြစ်အတိမပြုကဘာကြီးကလည်းအတိမပြုသူတို့လာဥလဲအပူပဲအောင်ထပ်ပိုင်တို့စမြုပ်ပါဇက်စမြုပ်ပြပြီးတော့မှလာပြီးတော့မှဒီကောင်นี่လာဟောင်းလဲအပူပဲမင်းအောင်လိုင်လူမဖြစ်လောက်မင်းတို့အဘအတွက်ဘလောက်ပဲမင်းတို့အောက်မှာလာပြီးတော့ဘလို့ပဲရေးရေးမင်းအောင်လိုင်လူစင်းမဖြစ်လောက်မင်းအောင်လိုင်လူရတွင်းချင်းမခံရကြားလားမှတ်ထားနော်မှတ်ထားနော်မင်းတို့ဘလောက်ပဲမင်းအောင်လိုင်အတွက်လာဟောင်းပါစေဘလောက်ပဲမင်းအောင်လိုင်အတွက်ကိုအတိမပြုတ်ပြီးတော့မှလာပြောပါစေမင်းအောင်လိုင်လူမဖြစ်လောက်မင်းအောင်လိုင်လူမဖြစ်လောက်ကြားလားဘာလဲမင်းတို့ကမင်းအောင်လိုင်လူလို့ထင်နေရတာကဘာကြီးကမင်းအောင်လိုင်လူနေရာမှာထားတာဟုတ်အမင်းတို့မတွေ့ဘူးလားမင်းအောင်လိုင်ကဘာကြီးကလူနေရာထားတာလို့ချင်းအဒီအာဆီယံစီးပွားပွဲတွေပါလေကဘာနိုင်ငံတန်တမာခင်းနေပါလေမင်းအောင်လိုင်တတ်တတ်ရမှာပေါ့ကျိုးစုံပါပေါ့ကဘာကြီးကအဲ့ဒါမင်းအောင်လိုင်လူစင်းမတွင်းတာဟုတ်လူစင်းမတွင်းထားတဲ့မင်းအောင်လိုင်ကိုမင်းတို့တွေကသူ့အတွက်ပြောပေးနေတယ်စုပ်ပေးနေတယ်နော်ဟုတ်ပြီလားအဲ့တော့ငါလည်းခတ်တယ်ကွာတရက်တရက်လူရမဝင်တဲ့သားသမီးတွေနဲ့ရံဖြစ်နေရတယ်လို့ဖြစ်နေနော်လူရမဝင်တဲ့အတိုင်းဝိုင်းနေမင်းတို့ကစွန့်ပစ်ခံရတဲ့အတိုင်းဝိုင်းနေမင်းတို့ရအဖွဲ့ရစွန့်ပစ်ခံရကဘာကြီးကမင်းတို့စွန့်ပစ်ပယ်ထားပြီအစင်တမ်းမမီပြည့်တော့ရတဲ့အစိုးရတရက်ရဲ့ဂုံအင်းကလက္ခဏာနဲ့မညီတဲ့အတွက်ကြောင့်ဒီအစည်းအဝေးပဲဒီကောင်းကြီးမခေါ်နေတဲ့လူသားချင်းစာနာထောက်ထားချင်းဆိုတဲ့ခေါင်းစဉ်နဲ့လည်းဒီကောင်းကြီးကဘာမှကိုက်ညီတဲ့အကောင်းကြီးမဟုတ်ဘူးတဲ့လူမျိုးစုံတစ်ဖြတ်မှုကျွလုံထားတယ်နော်ရွာတွေကိုဖျက်ဆီးထားတယ်ပြည်သူပြည်သားတွေမြန်မာနိုင်ငံပြည်သူပြည်သားတွေကိုရဲဆက်တစ်ဖြတ်ထားတယ်ဒီကောင်းကြီးနဲ့ဒီအစည်းအဝေးပွဲနဲ့ဘာမှမပတ်သက်တာလူသက်သမားတွေနဲ့ဒီအစည်းအဝေးပွဲနဲ့မပတ်သက်တာနောက်အစိုးရတရရဂုံရင်ကလက္ခဏာနဲ့မရှိတဲ့ကောင်းကြီးနော်နိုင်ငံတော်ပုံကန်ထားတဲ့ကောင်းကြီးဒီအစည်းအဝေးပွဲနဲ့ဒီကောင်းကြီးနဲ့ဘာမှမဆိုင်ဘူးနာလားအောင်ထပ်ပိုင်တို့ရေဟောင်းလေးတာကြီးအော်လေးကွာမင်းတို့ဟိုဘက်ကဦးလေးကွာဟမ်အော်ကျွန်တော်အဲ့လိုမျိုးလာပြောလိုက်ရတဲ့အခါကျတော့မင်းတို့တွေကပော့သွားလားရှင်ထဲမှာပော့သွားလားဒါပေမဲ့ငါတို့ကစီးနေပေါင်းနေပြောတာငါတို့ကစီးနေပေါင်းနေပြောတာကဘာကြီးရဲ့ပြောတဲ့အတိုင်းငါတို့ပြောတာကဘာကြီးရဲ့ပြောတဲ့အတိုင်းငါတို့သွားတယ်မင်းတို့ကအောက်မှာမင်းတို့ဆဲကျင်နေမင်းတို့ရဲ့စိတ်ထဲမှာဖြစ်ပျက်နေတဲ့ခံစားချက်တွေလာရည်တာအဲ့ဒါနဲ့ငါတို့ရဲ့ကဘာကြီးကဖြစ်ပျက်နေတဲ့အကြောင်းတရားတွေနဲ့မင်းတို့နဲ့ဘာမှမဆိုင်ဘူး
တော့ကမာကြီးကိုယ်တိုင်ကမင်းတို့အကြမ်းမဲ့စိတ်ကောင်းစီပြောင်းနိုင်ကိုလူရမသွင်းတာလူတတ်သမားတွေကိုလူရမသွင်းတာအဲ့ဒါကိုမင်းတို့အကောင်ကြီးအားလုံးကမကြင်နဲ့လူဦးမနေနဲ့လူတတ်သမားကိုလူတတ်သမားလို့ငါတို့ပြောတာအဲ့ဒါနားလေနော်လူတတ်သမားလူတတ်သမားအဆင်မရှိလူတတ်မှုကျွလွန်ထားတဲ့ကောင်တွေကိုကမာကြီးကနေရာမပေးဘူးအဲ့ဒါမဆက်နဲ့မင်းတို့ဟိုဘက်ရက်ွက်ကကောင်တွေမဆက်နဲ့ဆက်လက်မတတ်နိုင်ဘူးမပြောလို့တလားလူတက်သမားတွေလေးမင်းတို့လူတက်သမားတာသမီးလူတက်သမားအတိုင်းဝန်းကောင်းနေမင်းတို့ဆက်လက်အဖို့ပဲချမ်းလားမင်းတို့ဘယ်သူမှနေရာမပေးဘူးဒါလဲဆက်ပြီးတော့မှလိန်လားလိန်လေမင်းတို့အချင်းချင်းပဲလိန်ပြီးဆက်လိန်နေဘဝတွေကနော်ဟုတ်ပြီလားနာလားနာလည်းမတတ်နိုင်ဘူးနာလည်းမတက်နိုင်ဘူးလူရာစင်မတွင်တာမင်းတို့အကြမ်းစစ်ကောက်စင်နော်ကဲဟိုဘက်ရောက်ကားကဟာရောလောင်ကုန်ပြီစောစီကိုမတက်နိုင်ဘူးနော်တကယ်တော့ညကြမှာပေါင်ပြောမလို့ပါဆိုနေမှာဒါပေမဲ့စောစီဒီဟာလေးနဲ့ဇလန်းခင်းပေးလိုက်တာပါဇလန်းခင်းပေးလိုက်တာဆိုအိုးဟိုဘက်ရောက်ကားဟာရီကဂုံမင်းအောင်လံလူထင်တာလေမင်းအောင်လံလူထင်တာကျွန်တော်ပြောပြီးသားနိုင်ငံကြီးဆိုတာအမေဘေးရင်သွားမတော့နဲ့တည်တည်ကြဲကြဲသားကျွန်တော်တို့အဲတဆိုင်မမတ်ပေါ့နော်ဒီလိုစောင့်ကြည့်လိုက်ဘယ်အချက်လက်ကိုအဓိကစောင့်ကြည့်ရမလဲဆိုတဲ့ဟာရီကအရေးကြီးတယ်အဲ့ဒါစောင့်ကြည့်လိုက်ဖြင့်ဘာဖြစ်လာမလဲဆိုတာကြိုပြီးတော့မှမိတာအခုကြည့်လေဒီလူသက်သမားဘသူကနေရာပြီးလဲအစီဝေးနေရပြီလားပြီလားမင်းအောင်လိုက်လာပါတက်ပါဒီအစီဝေးလာတက်ပါဆိုပြီးတော့မှဒီအချမ်းမဆစ်ကောင်းစီအဖွဲကိုဒုက္ခခေါ်တဲ့အဖွဲရှိလားရှိလားလို့ဟိုဘက်ရကွက်ကကောင်းတယ်ရှိလားမင်းတို့အဖမင်းတို့ခေါ်နေတဲ့အဖဆိုလားဟိုလူတက်သမားကောင်းယူအစီဝေးဒုက္ခခေါ်တဲ့သူတွေရှိလားလူစင်းတွင်းလားတွင်းလားတင်တော့မင်းတို့ဘလို့အုံနောက်တင်နေများမရောက်နိုင်လို့စိုးဝင်းတို့ဟိုကူးကွက်နေလဲတော့မသိဘူးเนาะဘလို့အတိညာတရားရင်းနဲ့ကူးကွက်နေလဲတော့မသိဘူးเนาะဒါပေမဲ့ကဘာကြီးကတော့နေရာမပေးဘူးလူတက်သမားတွေကိုဗာလဲနေရာပေးစရာလားဒီလူတက်ကောင်တွေမရင်းသမားတွေနေရာပေးစရာလားကွာပေးဘူးမလေအဲ့ဒါမင်းတို့ဂုံစားမနေနဲ့မကျင်းတော့ဘူးလားလဲပေးလိုက်ကြရှိနေတယ်မင်းတို့ကမင်းတို့လဲပေးလိုက်เนาะအခုနေတဲ့မြန်မာပြောဒီ live ကိုကြည့်ဒီ live ကိုကြည့်ပြီးတော့မှမင်းတို့ဟိုစစ်ကောင်စီဖွဲရကောင်တွေအားလုံးကမချင်မနှက်ဖြစ်နေကြလားလူဖြစ်နေလည်းမတတ်နိုင်ဘူးလူတက်သမားတွေကိုနေရာမပေးတာနော်အဆက်မနေနဲ့ဆက်လဲကိုကနဲ့ကိုခံလိုက်ကြဘာကြောင့်လဲတလားမင်းတို့ကလူတက်သမားကိုကိုကိုွေထားတဲ့အဖွဲတွေလေလူတက်မှုကိုအားပေးတဲ့အဖွဲတွေလေလူတက်သမားနဲ့ပေါင်းစားညာစားလိန်စားနေတဲ့အဖွဲတွေလေမင်းတို့ကကဘာကြီးကနေမပေးဘူးတတပဲ sorry ပဲနော်ဟုတ်ပြီလားဘာလဲဒီအစည်းအဝေးပွဲအထိမင်းတို့နေရာရချင်းတရားလားစူးစမ်းလိုက်စူးစမ်းလိုက်တတလုံးမဖြစ်လာစေအောင်မင်းအောင်လိုက်နောင်ဘဝအထိတောင်မှစူးစမ်းတောင်မှဖြစ်လာအောင်နော်ကြားလားဟုတ်ပြီလားနိုင်ငံကြီးဆိုတာပြည်သူအတန်ပေါ်မှာမူတည်တယ်ပြည်သူလူထုကဘာအတန်ထွက်တယ်လဲအရေးကြီးတယ်ပြည်သူအတန်ပေါ်မှာဒါလောင်ကြီးထက်လိုက်နောင်တမရစေအောင်အောက်မြင်မယ်နိုင်ငံရေးဆိုပါလေပြည်သူအတန်အဓိကခမရတို့အကြမ်းမဲ့စစ်ကောင်စီအတန်ဒီအဓိကမဟုတ်ဘူးအကြမ်းမဲ့စစ်ကောင်စီအကြောင်းဂုံလာမစားပြနဲ့နိုင်ငံကြီးနဲ့ပတ်သက်ပြီးပြောလာမယ်ဆိုလို့ရှင်အကြမ်းမဲ့စစ်ကောင်စီအကြောင်းလာမပြောနဲ့ကြားလားနိုင်ငံကြီးနဲ့ပတ်သက်လာလို့ရှင်အကြမ်းမဲ့စစ်ကောင်စီအကြောင်းလာမပြောနဲ့ဩမင်းတို့မြောင်းပြည်နဲ့မြန်မာရုံးမြေတန်ကြားလောက်ချိန်ပြီးတော့မှလူလို့ထင်နေလို့ရှိရင်တော့အဲ့ဒီလိုမျိုးအုံတော့တွေဝင်မလာနဲ့လေမြောင်းပြည်နဲ့မြန်မာရုံးမြေတန်ကြားလောက်ချိန်ပြီးတော့မှမင်းတို့ကလူလို့ထင်နေနဲ့ဟုတ်ပြီလားကြားလားနော်မြောင်းပြည်နဲ့မြန်မာရုံးမြေတန်ကြားလောက်ချိန်ပြီးတော့မှတက်မလာနဲ့ကြားလားကဘာမှာမီဒီယာပေါင်းမြောင်းများစွာရှိတယ်အစစ်မြင့်နဲ့မီဒီယာပေါင်းမြောင်းများစွာရှိတယ်နော်အစစ်မြင့်နဲ့
media အဖွဲ့တွေအများကြီးရှိကြားလားအဲ့တော့ခမားညောင်ရီနဲ့မြမအတန်လောက်ကြီးပြီးတော့မှတတ်မလားเนาะနောက်တစ်ခါနည်းနည်းနိုင်ငံရေးအကြောင်းသိကျင်နေဆိုလို့ရှိရင်နည်းနည်းကမ္ဘာမီဒီယာသတင်းတွေနဲ့နားထောင်เนาะကမ္ဘာမီဒီယာသတင်းတွေဘာလဲတကမ္ဘာလုံးမှာမြောက်ပြည်နဲ့မြန်မာရုပ်မြင်သံကြားပဲရှိရလားဟမ်တကမ္ဘာလုံးမှာလေအိုးဆဲပါခင်ဗျားတို့ခင်ဗျားတို့အဆဲပဲရှိတော့တယ်လေအဆဲပဲရှိတော့တာเนาะခင်ဗျားတို့အဆဲပဲရှိတော့တာခင်ဗျားတို့ခင်ဗျားတို့เนาะခင်ဗျားတို့မသေးခင်ဆဲရတာလေဆဲသွားခင်ဗျားတို့နောက်ဆုံးမသေးခင်ဘာပြောခြင်းလဲပြည်သူလူထုကိုဆဲခြင်းလဲဆဲသွားပြီးခင်ဗျားတို့တေးရမှာစိတ်ချခင်ဗျားတို့အုတ်ချုပ်ကြီးတေးသွားမှာအခုကအဲ့တော့မသေးခင်ခင်ဗျားတို့တစ်ခုခုတော့လောက်သွားဘုဇုပဇက်ဆဲခြင်းလားဒီလဲအောင်မှာခင်ဗျားတို့ဆဲသွားခင်ဗျားတို့အကြမ်းဆဲကောင်းစီပဲဘုဇုခင်ဗျားတို့အုတ်ချုပ်ကြီးတေးရမှာလीတေးသွားတော့မှာမကြရင်တေးတော့မှာအားကြောင့်မသေးခင်မှာဘာလုပ်ခြင်းလဲကျွန်တော်တို့ပြည်သူလူထုကိုဆဲခြင်းလဲပြည်သူလူထုကိုအော်ခြင်းလဲအော်ဝါရင်ပေါ်တာပေါ့နော်ဟုတ်ပြီလားနော်ဟုတ်တယ်မလားခင်ဗျားတို့မသေးခင်လေးတခုဆဲခြင်းတော့လားဆဲသွားလိုက်ရင်းနဲ့ပေါ့သွားတာပေါ့អោခြင်းလားអោទៅလိုက်တခုပြောခြင်းလားပြောသွားလိုက်ဘာလို့လဲခင်ဗျားတို့អុជុយាទេវ៉ាတော့មកនេះအခုတော့ទេနေပြီទេနေပြီអុជុយាទេနေပြီအဲ့တော့ခင်ဗျားတို့អុជុយាမသေးခင်ဘာလုပ်ခြင်းလဲဆဲခြင်းလားဆဲវ៉ាអោခြင်းလားអោវ៉ាရှင်းပေါ့တယ်နော်ဘာမှအចាំမဲ့စိတ်ကောင်းတွေអុជុយាတော့တတ်တတ်လုံးအသက်မကွင်းမလားတော့ចាဟုတ်ပြီလားကြားလားမိုက်တယ်နော်အစီပဲဆက်ဆဲသွားလीမင်းတို့ဟိုဘက်အကြမ်းမဲ့စစ်ကောင်စီရောက်ဖွဲ့ရလူတွေဆဲသွားပါရတယ်ဆဲလို့ရတယ်ဘာမှမဖြစ်ဘူးဟိုဘက်အကြမ်းမဲ့စစ်ကောင်စီဖွဲ့ရလူတွေအော်မန္တလေးကအဖွဲ့လာမန္တလေးကပဲဖြစ်ဖြစ်ဘာဖြစ်ဖြစ်လေခင်ဗျားတို့ကျွန်တော်ပြောနေတာအဲ့ဒါမဟုတ်ဘူးကျွန်တော်ပြောနေတာအာဆီယံနဲ့ပတ်သက်တဲ့သတင်းကြောင်းပြောနေတာမန္တလေးကြောင်းပြောနေတာမဟုတ်ဘူးကြားလားကျွန်တော်အာဆီယံနဲ့ပတ်သက်ပြီးပြောနေတာခင်ဗျားတို့အာဆီယံအစည်းအဝေးကြောင်းပြောနေတာစာလေးပြန်ဖတ်လိုက်ပုံနော်ကြောင်းကြီးကြောင်းကြီးလာပြောမင်းနဲ့ကြားလားကျွန်တော်ပြောနေတာဒီမန္တလေးအကြောင်းမဟုတ်သေးဘူးကျွန်တော်ပြောနေသည်အာဆီယံနဲ့ပတ်သက်ပြီးအစည်းအဝေးကြောင်းပြောနေတာဟုတ်ပြီလားနော်အဲ့တော့ခင်ဗျားတို့ကျွန်တော်ကပ်ဖက်ရက်ဖက်ပြောချင်လားပြောသွားရတယ်ဘာလို့ခင်ဗျားတို့အုတ်ချုပ်ရတေတော့မှာခင်ဗျားတို့အုတ်ချုပ်ရတေတော့မှာမတေခင်တခုပြောသွားတေတော်တေနေပါပြီအတက်ကိုမရှိရရှင်းလားအတက်ကိုမရှိရမင်းအောင်လိုင်းဆိုတာအတက်ကိုမရှိရမင်းအောင်လိုင်းရစကလုံးဆိုတာကဘာကြီးမှာအတက်ကိုမရှိရမင်းအောင်လိုင်းရပြောစကားတွေဆိုတာကဘာကြီးကအသိမမပြုကြားလားကဘာကြီးကအသိပောက်ကိုမပြုမင်းတို့မင်းတို့ကိုကိုွယ်နေတဲ့ရှစ်ခိုးနေတဲ့ဖီမူကောင်းထောင်ပြီးတော့မှရှစ်ခိုးဦးချနေတဲ့မင်းအောင်လိုင်းတို့စိုးဝင်တို့ကဘာကြီးကအသိမမပြုအဖအဖမင်းကတော့အဖအဖခေါ်လိုက်ရတာကဘာကြီးကလူစင်းအောင်မသွင်းဘူးဘာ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 တားလို့တားလို့လို့မင်းတို့ကတော့ခေါ်နေတာဒါပေမဲ့ကဘာကြီးကမင်းအွန်လိုင်းကိုစိုးဝင်လို့လူစင်းတော့မသွင်းဘူးအစိုးရစင်းတော့မသွင်းဘူးသွင်းစရာလားဒီကောင်ကြီးကအစိုးရမှမဟုတ်တာအကြမ်းမဲ့သမားကြီးနော်အဲ့တော့သွင်းစရာလားဟမ်ဟမ်ဒီကဘာလုံးကမင်းတို့ကပဲလူကောင်းနေလို့ထင်နေဟုတ်လားအချမ်းမစစ်ကောင်စီကိုအရင်မင်းတို့ကအားကြကြရနော်အချမ်းမစစ်ကောင်စီနှစ်ပေါင်း80လောက်စုပ်ပြတ်တောင်းအောင်အုပ်ချုပ်ခဲ့တာလည်းမင်းတို့အဖွဲ့တွေကအားကြကြရနော်ဘလို့အုံနောက်တွေနဲ့အားကြကြရလဲမသိဘူးအချမ်းမစစ်ကောင်စီအဖွဲ့နှစ်ပေါင်း80အုပ်ချုပ်ခဲ့တယ်နော်မြန်မာနိုင်ငံကြီးကစုပ်ပြတ်တက်အီသီရိုးပီးယားနိုင်ငံတက်ကိုအောက်ကြနောက်ကြဖြစ်ခဲ့တယ်အဲ့ဒါကိုလည်းဒီအချမ်းမစစ်ကောင်စီအဖွဲ့ကိုဘလို့အုံနောက်တွေနဲ့များဟိုဟိုဘလို့ပြောမလဲလူအုံနှုတ်တွေနဲ့များယုံကြည်နေကြလားမသိနော်ရည်နေရတော့ကွာတကယ်စိတ်ညစ်တယ်ဒီအချမ်းမစစ်ကောင်စီအဖွဲ့ဘာပဲပြောပြောဗျာ
so so c c so so c c so so c c sao kan khan a da bdu le hi so so c c lu ya ma twin khan a da ba ye apwe si le hi so so c c nyan na ma ya da bdu le hi သောသောစီစီကဘာနိုင်ငံကြီးရာနေတော့မှာစောင့်ကန်ခံရတာဘယ်သူလဲဟိဟမ်အော်ပြောသွားပါခင်ဗျားတို့ဘလို့ပဲပြောပြောခင်ဗျားတို့အုတ်ချွေကြီးကအသက်မဝင်တော့ဘူးအဲကြောင့်မသေးခင်ခင်ဗျားတို့အုတ်ချွေကြီးမသေးခင်ဆဲချင်တာတွေဆဲသွားပြောချင်တာတွေပြောသွားလှုပ်ချင်တာတွေလှုပ်သွားခွင့်ပေးတယ်ခင်ဗျားတို့အုတ်ချွေကြီးသေးနေတာကြလားအုတ်ချိုကြီးကတည်နေပြီအုတ်ချိုကြီးကဘာမှရစရာမရှိအောင်တည်နေပြီခင်ဗျားတို့အကြမ်းစစ်ကောင်စီကအုတ်ချိုကြီးကတည်နေပြီအဲ့တော့ခင်ဗျားတို့ဟိုဘက်ရက်ကွက်ကလူတွေပြောချင်တာတွေပြောလို့ရတယ်ဆဲချင်တာဆဲပါရင်းထဲမှာပေါ်လာတာပေါ့လုတ်ချင်တာလေလုတ်သွား။ဒါဆိုခင်ဗျားတို့အုတ်ချိုကြီးတည်နေပြီလေ။နော်။အဲနေတိမြမှာသဘောကောင်းတယ်နော်။နေတိမြမှာပါလေသဘောကောင်းတယ်။သူတို့လာဆဲတယ်။ဆဲဝါရင်းနှပေါ်သွားတာပေါ့။နော်။သူတို့အုတ်ချိုကြီးကတည်နေပြီလေ။အဲကြောင့်မတည်ရင်မင်းဆဲကြလားဆဲပြီမင်းတည်တော့တော့မင်းတို့တည်သွားပြီမင်းတို့အချို့ကြီးတည်သွားပြီဘာမှမင်းနဲ့မင်းတို့ငါ့ကိုလာဆဲလို့လဲမဲအောင်လိုင်းကိုနေရာမပေးဘူးကွာမင်းတို့ဟိုဘက်အချမ်းမဆစ်ကောင်းစီအဖွဲအကုန်လုံးခေါ်လာခဲ့ငါ့ကိုလာဆဲလို့မဲအောင်လိုင်းနေရာမပေးဘူးဘလို့မှနေရာမရအောင်မင်းတို့ဆဲလိုက်လို့မဲအောင်လိုင်းနေရာရသွားတယ်ဆိုရင်တော့မစိုးပါဘူးနော်ဒါပေမဲ့မင်းတို့ဘလို့ပဲစိတ်ကြိုက်လာဆဲဆဲမဲအောင်လိုင်းနေရာမရအောင်လူရဆင်းကိုမတွန်းတာကပါကြီးကဆွေးနွေးခွင့်တော့မပေးဘူးတို့လာဆဲလိုက်လို့မင်းအောင်လိုင်းကထူချာပြီးတော့မှဆွေးနွေးခွင့်နေပါလေရသွားတယ်ဆိုရင်တော့မဆုံးလीနော်အဲမင်းအောင်လိုင်းဒီမင်းတို့ဘလို့ပဲဆဲဆဲမင်းအောင်လိုင်းဒီလူမဖြစ်လာဘူးမင်းတို့ဘလို့ပဲမင်းအောင်လိုင်းအတွက်ဆဲပေးဆဲပေးမင်းအောင်လိုင်းကလူမဖြစ်လာဘူးကြားလားမင်းတို့ဘလို့ပဲဆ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 ဲမင်းအောင်လိုင်းကလူဖြစ်လာမှာမဟုတ်ဘူးလူဆင်းလဲကပါကြီးကတွန်းမှာမဟုတ်ဟုတ်ပြီလားနော်အဲ့တော့မင်းတို့ဟိုဘက်ကအဖွဲကြီးဆဲခြင်းတပါဆိုလဲဆဲပေါ့ဒါပေမဲ့မင်းတို့ကိုကိုွယ်နေတဲ့မင်းတို့အဘအဘလို့ခေါ်နေတဲ့မင်းအောင်လိုက်လူတော့ဖြစ်မလားဘူးနေရာလဲရလာမှာမဟုတ်ဘူးနော်ကျလားသောသောစီစီဟူပဲရက်ကွက်ကိုမီးရှို့လိုက်တယ်လို့ဖြစ်သွားတယ်။ကုံစာနေကြလို့ပြောပြီးသွားပြီမနေရကြည့်ဖြက်ကန်ကန်အမလို့ပြောပြီးသွားပြီအရေးကြီးတယ်ဖြက်ကန်ကန်အမမင်းတို့အဖွဲတွေအားလုံးဖြက်ကန်ကန်အမမနေညကြည့်ပြောထားတယ်ကုံစာမီနဲ့မင်းတို့တွေဒီမင်းတို့တွေဒီဖြက်ကန်ကန်အမဖြက်တုတ်ခံအမဒီနေ့ဆိုရင်အများကြီးပဲအလူသဘောတွေတွေ့ပြီးစကားပြောကြအောင်ပါလာအောင်ပါအများကြီးပဲလူတက်ထားတဲ့ကောင်နေရာပြေလို့မမရတာကပိုင်းမှာနော်အဲရေရိုးလေးအီအီလေးပဲပြောမယ်လူတက်သမားကိုနေရာပြေလို့မရဘူးလူတက်သမားကိုအစိုးရတရက်အနည်းငယ်အတိမပြုလို့မရနော်နိုင်ငံကြီးနိုင်ငံကြီးလို့မဆိုနောက်တစ်ခါလူမတက်နဲ့ကြားလားကျွာလေးကိုမိမိရှုံးနေကျွာလေးကိုမိမိရှုံးနေလူမတက်နဲ့ဆုံးမသေးတာဒီအချမ်းမစစ်ကောင်းဒီအဖွဲတွေကဆုံးမလဲနားလဲတာလည်းမဟုတ်နောက်တစ်ခါအစိုးရလှုပ်ချင်တယ်ဆိုလို့ရှိရင်ကျွာလေးကိုမိမိရှုံးနေဘယ်ကောင်ကညှောက်ပေးလိုက်လဲမသိဘူးအစိုးရလှုပ်တာကျွာလေးကိုမိရှုံးရတယ်တဲ့နော်ဒီအချမ်းမစစ်ကောင်းဒီမင်းအောင်လိုင်းအဖွဲဘယ်အဖွဲကညှောက်ပေးလိုက်လဲမသိဘူးဘာလဲတမရဖြစ်ချင်လာတယ်ကျွာလေးကိုမိရှုံးရတယ်အဲ့ဒါနဲ့ကျွာလေးတလိုက်မိရှုံးနော်တကယ်အုံနောက်နေနော်အဖနဲ့တမနာဖြစ်ချင်လာတဲ့ရွာလေးကိုမီးရှို့ရတယ်ရွာလေးကိုမီးရှို့တမနာဖြစ်တယ်ဘ
ဲကောင်အုံနောက်တရားနေပြမဒီမရောက်လာတော့အကျန်နေသွားပြေးလဲတော့မသိအဲ့ဒါကျွားရီလိုက်မိရှို့ကျွားရီလိုက်မိရှို့တော့မရောက်လာရင်တမနာဖြစ်လာတာနို sorry ပဲမရောက်လာမရောက်လာသည်မရောက်လာသည်လူဖြစ်မလာဘူးတမနာတော့တမနာလည်းမဖြစ်လာအောင်လူလည်းမဖြစ်လာအောင်မရောက်လာကြားလားအဲ့ဒါကိုမင်းတို့ကောင်းတဲ့အားလုံးကအင်တိုက်အားတိုက်နဲ့မရောက်လာတဲ့ပြောနေတဲ့ကောင်းတဲ့အားလုံးဒါခါနဲ့ပြောလိုက်တယ်နော်မင်းတို့ဘလောက်ပဲဆက်ဆက်မရောက်လာလူမဖြစ်လာမင်းတို့ဘလောက်ပဲဥဥလာပြီးပြောပြောမရောက်လာတဲ့လူမဖြစ်လာမရောက်လာရင်အတွက်မင်းတို့ဘလောက်ပဲဆဲပြီးဆဲပြီးအော်ပြီးအော်ပြီးပြောပြီးပြောပြီးမရောက်လာပြီးလူဖြစ်မလာဘူးမင်းတို့မရောက်လာအတွက်ဆဲပြီးလာတာအော်ပြီးလာတာလူတက်တန်းတစ်ချောက်တောက်လျှောက်ပဲမင်းတို့ဟုတ်ရမလားဒါပေမဲ့မရောက်လာတဲ့လူဖြစ်လာလားမဖြစ်လာဘူးမသိပါဘူးမင်းတို့ဆဲပြီးလို့မရောက်လာတဲ့လူဖြစ်လာတယ်ဆိုလို့ရှင်တော့မဆိုးပါဘူးမင်းတို့တွေဒီဆဲပေးလေအပူပဲမင်းအောင်လိုက်ဒီလူမဖြစ်လာဘူးမင်းအောင်လိုက်ဒီတမနာလည်းမဖြစ်လာမင်းအောင်လိုက်ဒီလူစင်းလည်းမဝင်လာဘူးနော်ဟုတ်ပြီလားဝင်လာလားလို့မင်းတို့ဟိုဘက်ကအဖွဲစဉ်းစားလေမင်းတို့ဆဲပေးနေနေတိုင်းပဲဆဲပေးနေဒါပေမဲ့မရောက်လိုက်သည်လူဖြစ်လာလားဖြစ်မှာမလားမင်းတို့ဆဲပေးလို့မရောက်လိုက်သည်လူစိတ်လေးဝင်လာဆိုမဆိုပါဘူးအာပါပဲစောစီစီဆက်နေကြတယ်နာနေကြတယ်နာလည်းမတနိုင်ဒီတိုင်းပဲပြောလိုက်တာဒီတိုင်းမြင်လို့ပြောလိုက်တာနော်အယနာနေလည်းမတက်နိုင်ဤကြမှာပဲနော်ပြုတ်ပြီသားပြန်ပြန်ဆုံတွေ့ကြမယ်နော်အချမ်းမစစ်ကောင်စီလွတ်လိုက်တဲ့အာဆီယံအထူးကုစရယ်အခုဆိုလို့ရှိရင်တော့ဟိုတယ်ခန်းလေးရဲ့ထဲမှာကြီးဆောင်အေကလေးနဲ့ရက်ကန်နဲ့မျက်နှာငယ်လေးနဲ့ငါ့ကိုကြာတော့ခေါ်ဘူးပါညာခုကွာနဲ့ဟိုတယ်ခန်းလေးထဲမှာမျက်နှာငယ်လေးနဲ့ကြံ့နေမှာနော်တနာကမာလေးပဲဟင်မင်းအောင်လိုက်ရဲ့အာဆီယံအထူးကုသလေးလွှတ်ထားတဲ့ဟိုချင်းကောင်လေးဟိုတယ်ခန်းထဲမှာဘာဖြစ်နေမယ်လို့ထင်တယ်အဝိထုတ်ကလေးနဲ့ငါ့ကိုကြာတော့အဲ့ဒီအစီအပွဲကိုခေါ်ဘူးဆိုတော့ဟာဟမ်ဟမ်မင်းတို့မရောက်နိုင်ရင်အာဆီယံအထူးကုသလေအဖြစ်ကိုငါတွေးကြည့်ရနော်အဝိစားလေးနဲ့အဝိစားလေးကိုခီးဆောင်အိတ်ထဲထည့်ရမှာလားပြန်ပြီးတော့မှအပြင်ထောက်ရမှာလားမြန်မာနိုင်ငံကိုပဲပြန်ရမှာလားဘာဆက်လုပ်ရမှာလဲမရောက်နိုင်လွှတ်လိုက်တဲ့အာဆီယံချင်းကောင်ဘယ်လိုလဲမသိနော်ဟိုတယ်ခန်းလေးထဲမှာပဲဆက်နေရမှာလားနောက်ဆုံးကြတော့မထူးတော့ပါဘူးတဲ့မရောက်လိုက်လွတ်လိုက်တဲ့အဲ့ဒီအာဆီယံအထူးကုသလေကအဲ့ဒီနိုင်ငံမှာရှိနေတဲ့ရက်ကန်ဘဝလေးနဲ့ပဲကြံခဲ့ပါတယ်ကြားလားရက်ကန်လေးနဲ့အော်ဟုတ်လားအဲ့ငါမင်းတို့ကြော်လွင်တဲ့မင်းငါ့ကိုဆဲဝါတယ်ဘာဖြစ်ဘူးအပြုပ်မင်းဆဲလို့မရောက်နိုင်နေရမရလာဘူးကြားလားမင်းဆဲလိုက်လို့မရောက်နိုင်တဲ့နေရာရလာတယ်ဆိုလို့ရှိရင်တော့မဆိုးဘူးလေနော်မင်းဆဲလေနေရာမရလာအနောက်တယောက်နှင်းမအောင်နဲ့ဟာနှင်းမအောင်လေကျွန်တော်လာဆဲပြန်တယ်အေးဆဲပါဘာဖြစ်ဘူးမင်းတို့ဆဲလို့မရောက်နိုင်နေရာရလာတယ်ဆိုလို့ရှိရင်တော့မဆိုးဘူးမင်းတို့ဘလို့ပဲဆဲဆဲမရောက်နိုင်တည်ထိုင်ကုန်မရဘူးကွာထိုင်ကုန်မရนูบลูเว่ลาเซ่เซ่ไม่ออนไลน์ทางกูไม่อยากเนาะนิ่มมองนูลาเซ่เลยไม่ออนไลน์ที่ทางกูอยากมาหมดปุจอลวินนูลาเซ่เลยไม่ออนไลน์ทางกูอยากมาหมดปุเนาะญีเล่รุเนาะตะคาเนี่ยน้าเลี้ยงเอาเปล่าเลยนิ่มมองนูมึงบลูเว่ลาเซ่เซ่จอลวินนูมึงบลูเว่ลาเซ่เซ่ไม่ออนไลน์ที่ทางกูไม่อยากเข้าไปล่ะบลูเว่เซ่เซ่ใส่ไม่ซูเนี่ยเนาะจ้าล่ะအဲ့တော့ဘလို့ပဲမင်းတို့လည်းငါ့ကိုလာဆဲဆဲမရောက်နိုင်သည်ထိုင်ကုန်မရအောင်နော်စိုးဝင်းသည်ထိုင်ကုန်မရအောင်
င်းတို့အကြမ်းမဲ့စစ်ကောင်စီဖွဲ့ပြီးကဘာအတိမဲ့ပြုစင်းနေမှာထိုင်ကုန်ကိုမရတယ်ဘလို့ပဲဆက်ဆက်ဘလို့ပဲလာအော်အော်ဘလို့ပဲလာလာလို့နော်ဒါမင်းတို့ငါလာဆဲလိုက်တော့မင်းတို့နည်းနည်းပပတော့ရင်ထဲမှာတော့ပော့သွားတာပေါ့ဒီနေ့ကအလို့အတန်းသဘောမျိုးတွေနဲ့တွေ့ပါနော်အလို့တန်းသဘောမျိုးတွေနဲ့တွေ့ကြမယ်အနှင်းကြီးဝင်ကြီးနဲ့လည်းအာဆီယံမှာရှိနေတဲ့လူတွေကစကားပြောကြမယ်ဟာဘလောက်ကောင်းလဲကွာကျွန်တော်မက်ဆင်မာအောင်ဟာဒီနေ့ဆိုလို့ရှိရင်ဟာမလေးရှားတာမတ်ကြီးတွေနဲ့စကားပြောမယ်ဟာအာဆီယံမှာရှိနေတဲ့ဝင်ကြီးတွေနဲ့စကားပြောမယ်ဟာအာကြည့်လိုက်တာအရသာရှိလိုက်တာကွာတဲ့လားနိုင်ငံကြီးဆိုတာအဲ့ဒါပဲကိုကစိတ်ပါဝင်စားလို့ရှိရင်လေအဲ့ဒီအစည်းအဝေးကိုကတော့တက်စရာတော့မလို့အဲ့ဒီအစည်းအဝေးဘက်မှာဘာတွေပြောနိုင်မလဲဆိုတဲ့အရာတွေအားလုံးကိုကြိုသိတယ်ကြိုမှန်းလို့ရနေတယ်နော်ဟိုမင်းအောင်လိုက်လွှတ်လိုက်တဲ့ဟိုတယောက်ကတော့ဟိုတယ်ခန်းထဲမှာအဝိစားပဲပြန်ထည့်ပြီးမြန်မာနိုင်ငံပဲပြန်ကောက်ပြန်တော့မှလားဒါမှမဟုတ်လို့ရှင်ဟွန်စင်ကအဲ့ဒီအစည်းအဝေးပြန်လာလို့ရှင်ဟွန်စင်စီကပဲစကားကိုပြန်ပြီးတော့မှဆောင်းရမှလားဟိုတယ်ခန်းထဲမှာပဲနှက်ရမှလားဘာလားညာလားမင်းအောင်လိုက်လွှတ်လိုက်တဲ့အာဆီယံကောင်တော့အဲ့ဒီအတိုင်းပဲသူကဟိုတယ်ထဲမှာပဲအဝိစားလေးသူ့ရဲ့ပုံထဲမှာပြန်ထည့်လိုက်ထုတ်လိုက်ငကတိုင်လေးကိုပုတ်လိုက်ဒီနကတိုင်လေးကိုငါလောက်ရမှလားယူနေတော့ပြီအခုဒီချိန်ဆိုလို့ရှိရင်နော်ဒီနကတိုင်လေးကိုငါတိုက်ရမှလားတိုက်ရင်လည်းငါ့ကိုထိုင်ကောင်းလည်းမပေးဘူးဟာဒုက္ခပဲအဲ့တော့ဒီနကတိုင်ကိုငါပြန်ပြီးတော့မှလိတ်ပြီးတော့မှခီးဆောင်အိတ်ထဲပြန်ထည့်ရမှလားဟာဘာလဲယူနေတော့ပြီနော်ကျွန်တော်စိန်ပြေလက်ပြေပြောမှာကိုမင်းထဲနော်စိန်ပြေလက်ပြေပြောမှာအဲ့တော့ကျွန်တော်လေလည်းမကုန်ဘူးဒီမှာလုံးဝ wifi ရလုံးဝ share ဟုတ်ပြီလားကျွန်တော်ပြောမှာဟုတ်ပြီလားအဲ့တော့ဒါပြောလို့ရလို့ပြောတာလေဘာဖြစ်လဲနော်အဲ့တော့အကြမ်းဖက်ကောင်စီရဲ့အဖွဲ့တွေကအခုပဲမြန်မာနိုင်ငံကောက်ပြန်ရတော့မှလားစက်ပြီးဟွန်စင်ကိုပဲဆောင်းရတော့မှလားငကတိုင်လေးကိုပဲတုတ်ပြီးတော့မှငါတို့ကြတော့နေရာမပီးဘူးငကတိုင်လို့လေငကတိုင်လို့သူကတော့ပြီးတော့ငါတို့ကြတော့နေရာမပီးဘူးဟာအချက်မရှိဘူးလို့မပြောချင်ဘူးမင်းတို့တွေမင်းတို့အချက်မစစ်ကောင်းစီတွေကအချက်တရားဆိုတာတကူစိုးနေတာအားကြောင့်မလို့နော်အဲ့တော့တရားမဝင်တဲ့ကောင်းလေနော်လူစင်းအသွေးမခံတဲ့ကောင်းလေလူရမဝင်တဲ့ကောင်းလေဒါပဲရှိလျှောက်ကတော့မင်းတို့တွေအားလုံးဒီကွာကြီးရမှာနေအောင်ပြေးဘူးနော်နေအောင်ပြေးဘူးနေအောင်ပြေးဘူးနေအောင်ပြေးဘူးအဲ့တော့ဒီမနက်မှာဆိုလို့ရှိရင်သတင်းတွေမီဒီယာကြီးတွေကလွှင့်ပါလိမ့်မယ်အနုကြီးနိုင်ငံသားရေးဝန်ကြီးဌာနမှာရှိနေတဲ့မက်ဆင်မာအောင်တို့ကဆိုလို့ရှိရင်တော့ဝါရှင်တန် DC မှာအစင်းတဲ့ရောက်နေပြီဆိုတဲ့အကြောင်းသတင်းမီဒီယာတွေကနေပြီးမှအကုန်လုံးတက်လာလိမ့်မယ်အကုန်လုံးတက်လာလိမ့်မယ်အကြမ်းမဲ့စစ်ကောင်စီနဲ့ပတ်သက်တဲ့သူကတော့ငကတိုင်လေးတုတ်ပြီးတော့မှဟိုတယ်ခန်းထဲမှာစောင့်နေမှလောက်ပြီနော်ဒါလောက်ပဲရှိမယ်သူလည်းဘယ်သူမှလည်းခေါ်မှာမဟုတ်ပါဘူးအကြမ်းဖက်တမလေးတိပါဘူးအစိုးရကလည်းအစိုးရလည်းမဟုတ်ဘူးချင်းနေချင်းကောင်လို့ခေါ်နော်ကဲကျေးဇူးတင်ပါတယ်ဒါလောက်ပါပဲဒီနေ့မနေ့တော့နော်ဟုတ်ညကြမှာဘာတွေလာအောင်မလဲဆိုတာစောင့်ကြည့်လိုက်ကြအဖွင့်တော်မှမလာတာဗျာညဆိုလို့ရှိရင်တော့အကြမ်းဖက်စစ်ကောင်စီတို့ကဘာပြောစရာရှိမလဲစုတ်ပြတ်တာမလာပါဘူး